ဒီညကဘာကြောင့်ပြောမလဲဆိုလို့ရှိရင်ဒီညအချင်းချင်းဒီအကြမ်းမတ်စစ်ကောင်စီတွေပေါ့နော်ဒီမအားလာတွေသူတို့အချင်းချင်းကြိုက်ကြနေကြိုက်ကြတယ်ဘာကြောင့်သူတို့ကြိုက်ရတာလဲဘာကြောင့်သူတို့တယောက်နဲ့တယောက်လူကြိုက်ကြလဲဆိုတဲ့ကိစ္စလေးကျွန်တော်ပြောပါလို့မယ်မြန်မာနိုင်ငံရဲ့လက်ရှိအနေအထားအရမြန်မာနိုင်ငံကိုဒီအကြမ်းမတ်စစ်ကောင်စီတွေကဘလို့မှအုပ်ချုပ်လို့မရအောင်နော်ဒါကျွန်တော်တို့သဘာဝကြကြလေးပြန်ပြီးတော့မှပြောပြမယ်နော်မြန်မာနိုင်ငံကိုဒီအကြမ်းမတ်စစ်ကောင်စီတွေကလက်ရှိအခြေအနေမှာသူတို့အုပ်ချုပ်လို့မရအုပ်ချုပ်လို့မရတဲ့အုပ်ချုပ်လို့မရတဲ့အပြင်ပေါ့နော်နိုင်ငံတကာရဲ့ဒီပိတ်ဆို့မှုတွေကလည်းတောက်လျှောက်ဝင်ချလာတယ်ဗျာအဲ့လိုဝင်ချလာဖို့လည်းမကဘူးသိရမလားအကြမ်းဖက်စစ်ကောင်စီတွေကဒီနိုင်ငံတကာတန်တမာကြီးမှလည်းရှုံးနေသွားတာကြာပြီနိုင်ငံတကာတန်တမာကြီးမှကျွန်တော်တို့ပြည်သူလူထုကအနိုင်ရတာလည်းကြာပြီအဲ့နိုင်ငံတကာတန်တမာရေးရမှလည်းကျွန်တော်တို့ပြည်သူလူထုကရေးရေးလဲလဲဒီအကြမ်းဖက်စစ်ကောင်စီတွေကိုကျွန်တော်တို့နိုင်ငံတိုင်းအလိုလိုမှကျွန်တော်တို့ပြည်သူလူထုကထောင်ပိတ်အခွက်ရိုက်နိုင်တာပေါ့နော်ဒီကောင်အကြမ်းဖက်စစ်ကောင်စီနိုင်ငံတကာမှာအတန်လုံးကထွက်လို့မရအောင်ဒါကျွန်တော်တို့ပြည်သူလူထုကရေးရဲလက်ဒီအကြမ်းဖက်စစ်ကောင်စီကိုပြင်းထားတဲ့ကောင်ကျတော့နိုင်ငံတကာအတောက်ပိုင်းမှာအကြမ်းဖက်စစ်ကောင်စီကဘလို့မှတိုးလို့မရတော့တဲ့အခြေအနေတစ်ခုရောက်သွားတယ်โอเคအဲ့လိုမျိုးအခြေအနေတစ်ခုရောက်သွားတဲ့အပြင်ကိုဒီအကြမ်းဖက်စစ်ကောင်စီကပြည်သူလူထုကိုသူက short တွက်ထားတာပေါ့နော် short တွက်ထားတဲ့အရာတွေကနောက်ကျတော့ပြည်သူလူထုကဘယ်လိုပြောမလဲဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဝင်ငွေရလမ်းကြောင်းတွေကိုပြည်သူလူထုကသွားပိတ်ဆို့နိုင်တယ်ပြမလားအကြမ်းဖက်စစ်ကောင်စီရဲ့တဘာဝတံခွေလုပ်ငန်းတွေကြီးပားနဲ့မှီတင်းလုပ်နေတဲ့လူအဲ့ဒါတွေအားလုံးအစားပြည်သူလူထုကအကုန် live ဖြတ်တောက်နိုင်တဲ့အခါကျတော့အကြမ်းဖက်စစ်ကောင်စီကကြီးပားနဲ့ပတ်သက်ပြီးစခွက်လုံးဝပျောက်သွားပြီကြီးပားနဲ့ပတ်သက်ပြီးစခွက်လုံးဝပျောက်သွားပြီပြီးတော့မှအခုအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ပုံကိုယ်တွေဒီကြီးပားနိုင်ငံမှာသူတို့တွေဒီမနေရဲကြတော့အရန်လန့်လာအဲ့အကြမ်းဖက်စစ်ကောင်စီရဲ့ဒါလက်အောက်ခံနေကြီးပားနိုင်ငံမှာရှိနေတဲ့ကောင်တွေလည်းမျက်ခုံးကခက်လို့လို့လည်းပြစ်လာတယ်အဲအဲ့လိုမျိုးဖြစ်လာတဲ့အခါကျတော့သူတို့အတွင်းထဲမှာသူတို့စက်ပြီးရှင်တန်မှုအတွက်သူတို့ဘာတွေဖြစ်လာပြီလဲဆိုလို့ရှိရင်သူတို့အချင်းချင်းကြားဒိတ်တဲမှာအခုအချင်းချင်းပြန်ကြိုက်တော့ပွဲဖြစ်သွားပြီအချင်းချင်းပြန်ကြိုက်ပြီမင်းခိုးထားတဲ့ဟာပြန်ထုတ်မင်းခိုးထားတဲ့ဟာပြန်ထုတ်မင်းဝတ်ထားတဲ့ဟာတွေပြန်ထုတ်မင်းအတင်းအဓမ္မစားထားတဲ့ဟာတွေပြန်ပြီးဆိုပြီးတော့အခု level ညစ်ပြီးသူတို့အချင်းချင်းပြန်တောင်းကြတဲ့ပွဲဖြစ်သွားပြီအဲ့တော့ပြည်သူလူထုကဒါမျိုးထိုင်ကြည့်ဗါလေခွေးချင်းချင်းကြိုက်တာလေဘာမှအာဏာစရာမလုပ်ဒီပွဲကဗါလေခွေးချင်းချင်းကြိုက်တဲ့ပွဲတွေကိုကျွန်တော်တို့ကပြည်သူလူထုကဒီလိုလက်ခုပ်ပြီးကြည့်ပါဒါပဲဝင်လဲမဆွဲဘူးဘယ်သူဝင်ဆွဲမလဲဘယ်သူဝင်ဆွဲမလဲပြည်သူလူထုဘယ်သူဝင်ဆွဲမလဲဝင်မဆွဲဘူးဒါမျိုးကြည့်ပါအာပြည်သူရှင်းမခုံနဲ့ဒါမျိုးကြည့်တဲ့ပွဲခွေးချင်းချင်းကြိုက်ကြတာလေခွေးချင်းချင်းပတ်စံမရတော့ဘူးပတ်စံများတော့တဘာဝတံခွေလုပ်ငန်းတွေကိစ္စတွေဒီကိစ္စတွေဒီကိစ္စတွေဒီအဲ့အရာတွေဘာမှပတ်စံမပြီးတော့ဝင်ငွေလမ်းကြောင်းကလည်းပြတ်ထွက်သွားပြီပြီးလို့ရှိရင်ဒီအကြမ်းမဆစ်ကောင်စီဒီဂျီနိုဆိုက်အဖြစ်လည်းကျင်းညာခံပြီးသွားပြီဆိုတော့ဘယ်နိုင်ငံမှလည်းသူတို့ကိုလူရမသွင်းတော့လူရမသွင်းတော့တဲ့ခါကျတော့သူတို့မြန်မာနိုင်ငံကိုအုပ်ချုပ်နိုင်မှုအတွက်လဲပက်နိုင်မှုအတွက်နောက်ဆုံးဘာလို့ရမှာလဲသူတို့ခွေးချင်းချင်းပြန်ကိုက်တဲ့ပွဲဖြစ်သွားတာဒါပဲအဲ့တော့ဂျီနိုဆိုက်ဆိုပြီးတော့မှကြည်လဲကျင်ညာပြီးလာတဲ့ဒီခွေးချင်းချင်းပြန်ကိုက်တဲ့ပွဲတွေကထောင်လာတာပဲတကယ်ဆိုခင်ရွှေနဲ့ကိစ္စကဒါဟိုးနှစ်ကြဲကသူတို့တွေကဟိုဒီကိစ္စဖြစ်နေတာတကယ်တရားဆွဲမယ်ဆိုချင်းမနှစ်ကြဲပြီးရမှာပေါ့ဘာလို့အခုမှသာပြီးလဲတဘာဝမကြအဲကြောင့်မနှစ်ရတာကျွန်တော်ဖော်ပြတာလေဒီမြိုင်းညိုကိစ္စဆိုတာဟာဒါဟိုးနှစ်ကြဲကိစ္စလေလို့အဲ့ဒီနှစ်ထဲကကိစ္စတွေကအဲ့ဒီနှစ်ထဲမှာပဲပြီးရမယ်ကိစ္စလေဘာဖြစ်လို့အခုမှမှလာပေါ်လဲအခုမှနိုင်ငံတော်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြမလားမဟုတ်ဘူးသူတို့ပတ်စံလုံနေတယ်ပတ်စံလုံနေတဲ့အခါကျတော့ပြည်သူစီကလည်းလက်ပြန်တောင်းလို့မရပြည်သူကဒီချိန်မှာ PDF မှာ PDF ဗါလေ PDF မှာ PDF PDF ကိုပဲလိုအပ်ချက်တွေပြည့်ပေးတယ်เนาะပြီးလို့ရှိရင် NUG မှာ NUG မြန်ပြီးလို့ရှိရင်တခါတည်းပဲပြည်သူကပြည်သူမျက်နှာကိုပဲကြည့်တော့တာအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှ no stop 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 အဲ့လိုမျိုးဖြစ်သွားတယ်အဲ့တော့အကြမ်းမဆစ်ကောင်စီတွေကသူတို့ရဲ့ဝင်ငွေရလမ်းကြောင်းတွေကပျောက်သွားတဲ့အခါကျတော့နောက်ဆုံးကြတော့ပြည်သူလူထုစီကနေပြီးတော့မှညှစ်လို့မရတော့ပြည်သူကအကင်းပါတယ်နိုင်ငံတကာအမြင်ရှိတယ်နိုင်ငံတကာအတွေ့အခေါ်ရှိတယ်ပြီးလို့ရှိရင်မြန်မာနိုင်ငံမှာဘယ်သူလူမြန်မာနိုင်ငံကြီးကိုပြည်သူလူထုလောက်နားနေတာပြည်သူလူထုပဲမြန်မာနိုင်ငံကြီးကိုပြည်သူလူထုလောက်တောင်းစီအကွက်စီစီစဉ်ခံခွဲနိုင်တာပြည်သူလူထုပဲအဲ့တော့ပြည်သူလူထုစီကဘလို့မှသွားပြီးတော့မှညှစ်ထုတ်လို့မရတော့ဘူးပြည်သူလူထုစီကိုညှစ်ထုတ်လိုက်လို့ရှိရင်သူတို့တွေဒီလုံးဝသူတို့ရှင်းမျက်နှာနောက်ထားတရောင်းစားမျက်နှာပေါ့နော်အဲ့ဒီအတိုင်းပဲသူတို့ကဖြစ်နေတဲ့အခါကျတော့ပြည်သူလူထုဆရာသူညှစ်မထုတ်တော့အဲ့နောက်ဆုံးတော့ဘာကြောက်ရလဲဆိုတော့ရှင်သူတို့အချင်းချင်းမင်းခိုးထားတဲ့ဟာတွေထုတ်ဟဲ့မင်းလည်းခိုးတာလေမင်းခိုးတယ်အဲ့အချင်းချင်းသူတို့ခွေးချင်းကြိုက်ကြတယ်
哎，该加的不会说了，比嘟嘟啊，不会摔了，没摔着，没摔着，开始盘开了。阿么嘞，我奶来打，我奶来打，我奶来打，开始盘开了，我奶来打，这个吧，开始盘开来了，我奶来打，比嘟嘟牛嘞都死了，到哪里都死了，他干你太的，比嘟嘟阿达看阿罗啊，开始罗巴罗啊，一时呗，多都打架了哩。ที่อาจารย์ไม่ใช่กังสีตัวเราดูแต่จ่าเลยงานรุ่นนี้มาสายบูตัวเราตัวที่ปีเดือดรู้แต่ตาปีเดือดรู้มันนี่มาตีเลยพิมพ์ใส่เขียวเขียนชื่อว่าเนาะที่ครูนี่ตามวัยนี่ส่วนพาเลยปีเดือดรู้ตีตีพลาวเป้ตีตีพลาวเป้อาจารย์สมยาว่าสิพิมพ์ใส่เขียวตามวัยมาเขาเออคุณตัวเขียนชื่อรู้ตามพาเลยทางการเลยเอาอุชิมานุเลยทางการเลยปีตัวงูได้ตุ้ยละงูจุ้ยได้ตุ้ยละแต่ยังไม่ชิวอีสิเว要么没修，我们都修了，但都嘛没修。比如都可以，亲戚三两好的便放下来。你那个喏，马上拿地给砸的，地给砸的，阿么比都家咯，米大干马上露手，比都也挨我，比都也挨我问，比如嘛，米大包谷手边大段好土多来搞的，一块多来搞的。都罗亲戚家咯，亏钱亏钱该家咯，比两千米可么上他不？比两千米都罗来的，那个喏可么蹲他不？米大干。比如路路米大哥，马少那条道苗里的，哪能去的？第八山的，你讲你对的，白都西啊，不如八山呀嘛，白都西嘛，不如八山呀。白讲你的，可马少那屋，白讲你的，不如嘛不亚头，都清清的。你来故意的，你来故意的，对路苗了，你来故意的苗了，哪个背？你哪个背？你没背了，俺没背，你谁头那天？俺没背。他妈的，哎，不是呢，没修，没修到半山木的顶呢，哇，顶呢，哇，飞呢，哇，差家了，啊，得到你家别个，哎，顶哩，比多巴龙哩，一岁呗，PDF 老大妈谁没找 ？PDF 老大妈什么搞不？你搞你别改你家，啊，比多里多，看见，然后你提了没？啊，他们多吃了没？还螃蟹多少米嘞？哎，半山木的顶多少道？好啦，阿杜来口雷地了嘛？谁问啥道？地路的地路的地，比杜路路阿达看阿侬个地路的谁问啥个啦？比杜路路阿达看阿侬个地包过的地，比杜爸妈奶奶爸爸也地个啦，没也地个不？阿杜都搞瓦里地，瓦里地，比如嘛，人家那个阿嘞，但是万一呢，都亚巴亚巴木的呢，不得不嘛，阿哥都背手他来的，看下道，那时候你来过没呀？道，一个侬阿妈呀？比都路路是个嘞，你偷路面了。比都路路往哪一间路上奥嘞？谁一间路嘞奥了呗？哪一间路嘞奥了呗？都一间路嘞奥了呗？然后比都路路个同时，不是一个咯，来不了嘛？三米了，哪来看家了？比都路路是个不路嘛？你偷路面了？比如比都路路过来，哪个那个单位个王干他比哩？那比都路路哪个那个单位？那比都路路哪个那个乌布里？哎，比都路路啊，酷啊！哪个那个乌布里呢？断你了？比都路路啊，把嘞 ，international 老乌布里呢？断你了？然后比都路路个走路呀，那趟时间呢，多少嘛，走路没有了，走路来没有。比都路路个，我那个印度尼西亚喏，没路不没路路，没来得把路段呢，乌布里的嘛，我那比都路路个没修补。我那比都路路个，我那到么那边比都路路阿龙个印度尼西亚乌布里的嘛，我那个断你了，我那个隔半年一毛钱断你了，我那比都路路断你了乌布里，阿比比赛呀乌布里，没路的，过境过境呢，楼上伢啥，给啥的呢？盘地摊嘞，那套现嘞，他叫么多嘞，么另外路那套现的，那套现经常讲，俺路比都路路路给那价位，每股多人一三个来玩，俺路比都路路是嘛，那套呢些数了，没些了不，俺路，都俺路比都路路那老难嘞嘛，俺路比都路路也不玩嘞嘛，那套些数了，没些了不，俺路比都路路数大个。阿比比山呀，乌里的嘛断的比；阿比比山呀，那应该的讲乌里呢断的比。哎，里的嘛呗，俺都比都都说阿红西了。然后阿家们谁讲谁带你拜表嘛？那宋家了，咱俩行里的边跑不了，咱俩行里的边跑嘞。哎，里咱俩行里的边跑不了嘛？八路嘞，得看嘞。都是亲戚家里的嘛，七弟哥那边老家了不？都是亲戚嘛，七弟哥。哎呀，故意阿段。看下边，看下哎，给啥的，啥啥比如，啥啥比如嘛。然后看下九度过来，对面北边的哎，伢一牛好的贵呢嘛。看下票钱呢，少半的票嘞。哎，顾家嘛，别的小小，哎，你晚上你来过一起来家了？顾家让我们请来了不？九度嘛的嘛，把文文嘛洗了不？九，顾没有来表嘞。
จ้าดีมาอาณาตีนาราบะเจ้าอาณาตีนาราขมารู้ว่านี่ไงพม่าเลยปีเดียวรู้ว่าอะไรเจ้าบลูมาขวาจ้าลุงยารู้ขมารู้เรื่องคนเล่นมาสองยาวขมารู้เรื่องคนมาสองเนี่ยฮาริยาปีเลียนชีเดตันชีเดแกบลูล้มเลยอาณาหัวกองเนี่ยเลยตีดาวบ่อาจารย์อาณาชินีอันนี้อาณาชินีเนี่ยอาจารย์กูก็ดีใจจะจัดตีไม่เอาเลยอาณาจักรกูขึ้นชีวิตตีเด้ขึ้นชีวิตดีเจก็ว่าขึ้นชีวิตอาณาจักรกูเลยไม่เอาเลยนู่นอะไรตีเราชิ้นจริงชิ้นจริงตัวรู้ชายเดียวมาเราใกล้ชิ้นเนี่ยจ้าหนิตู้สีตู้อันเนี่ยตู้ตัวนี้นี่จ้าคุณเราไปยาเราใกล้จ้าไปท่าตาจ้าท่าตาจ้าไปสีเลยเปลี่ยนจ้าเราปีดูรู้ว่าบ้าลงเลยอีสิเว้ยมันเลยดีกี่สางเราปีดูรู้เนี่ยมาสายเนาะปีโลเชนตัวรู้เรียนนั่งเงาอยู่นั่งเงาสุดเลยหายอยู่ตัวรู้ดีกว่าไอ้ลุงอยู่นั่งเมตโลอยู่ปีอาบีลงมาตัวรู้ชิ้นจริงใกล้จ้าละลิเก้าเนี่ยตาไรดีเลยนายเงินเอาคนมาสาวมือเลยเฮ้ยบ้ามาเลยมาสาวมือนายเงินเอาคนมาสาวมือเลยเนาะแค่ตอนนั้นบ้าเลยนายเงินเอาคนมาสาวมือเนรู้อาจารย์มาสิกองสิอุบายกองนี่เฮ้ยรุ่งอ่ะคนสาวมือรู้เลยอะคุณมาอยู่จังมูจังท่าวิโรมาจะมาปีบ้ามาปีบ้าคนมาสาวนาเลยบาริเชาลาวิโรมาเจ้าชีบามีบาริลาอ่อนี่อะไรที่ยามาตายกันมาสมัยลุงมันนับยังลำดีเนาะมันนับยังสมัยลุงเทรนอาชีพไปเลยมั้ยที่ยามาตายกันมาบาริเราสมัยเราเดินสายชิลล์บ่อยมันโอเคงาเอ็นเดินสายชิลล์บ่อยเราปีเอ๋วไอ้เราหนีดีมีมาเดินสายชิลล์บ่อยเอ็นเราปีเลยเนาะภารีจ้องจ้องจ้องนี่พี่ปีเรามาพับพี่ลูกเชียงเงี้ยหัวท่ากายจาระเลยท่าตาจาระเลยหืมนี่ลูกเชียงเงี้ยกิจสารเนี่ยปัตตาปีเรามาอะคูปุ่มเองเลยเนี่ยจะมาสโลชีนี่ลูกคุ้มมาสังเฮระอะคูมามาหอบูนี่ลูกอุบายนี่นี่ลูกอัตไต้หวันนี่อะคุ้มมาสังเมเนนี่รู้อัลโลโลเกล่ะมิโนอาจารย์แม่สิกองสิโอสุอัลโลโลเกล่ะเนี่ยเป่ามาวิอะคุจามาไหนเงินเนาะสุเรกองสิลิตาจอมาอะคุมาสังรู้สุวินี่รู้อัจฉินมิโนอัจฉินชินท่าบีตัดจาระไก่จาระอะไรไหนเงินเนาะสุเรกองสังกองสิลำตันเนี่ยท่านมิโนอัจฉินไม่เตะเลยพี่ตนะมิโนอัจฉินขวัญสังเข้าจาระพี่ตนะเนาะแล้วมิโนอัจฉินคุณรู้เช่นไหนจาดีละมิโนนี่กูยี่นี่เลยสุวิเช่นไหนจาดีละไปเช่นลุงยังไงเช่นบาปเลยเช่นแบบนี้เลยเช่นแบบนี้เลยเช่นลมยาเราดีเช่นมาตัดจามาดีแท้ตัดจามาป่วยดีแล้วมาไม่รู้เช่นยังไงบ้านเลยไม่รู้เช่นยังไงมาพยายามเดียวมันสิบุป้าตายแล้วมันสิบุเนาะไม่รู้สิ่งเก่าสิเช่นยังไงมางาเปลี่ยวบิดาป้าตายแล้วมันสิบุพยายามเดียวแล้วมันสิบุงาคู่เดียกันเราไม่รู้จะมีเลยถ้าตัดจาเลยป่วยบ่ดีป่วยอะไรเราไม่รู้ตายเลยเนาะดีอาจารย์มาสิ่งเก่าสิจ่ายเลยท่าตาจ่ายเลยป่วยหูป่วยจ่ายเราไปเลยมีอุตมีเลยตาจ่ายเลยป่วยมีอุตมีเลยท่าตาจ่ายเลยป่วยสี่นิบาลียาวเนี่ยท่าตาจ่ายเลยเนาะอะคุจ่ายเราไปเลยมีอุตมีเลยป่วยไปแล้วมาเมียเอาไลน์โน้ตดีโซเวนโน้ตสี่กบขึ้นสี่รูแต่แกอยากจ่ายจีจีเลยท่าตาจ่ายเลยป่วยแต่แกอยากจ่ายจีจีเลยท่าไปแล้วมาอุจ่ายเลยป่วยเจ้าก็หัวเรามีอุตมีเลยเราสิงกิซาลีเลยวะที่อาจารย์มาสิกองสิคู่ท่าเลยสิ่งนี้กูไล่ล้วนยาววิโรมาพิจารณาท่าตาจาระป่วยมันเลยป่วยอะไรมีมาเบี้ยวลุ่นเล่าท่าเราป่วยอะไรมีที่อาจารย์มาสิกองสิเนาะคู่ท่าวิโรมาคู่ท่าเลยสิ่งนี้เจ้าตีกูไล่ล้วนวิโรมายาวจาววิโรมาท่าตาจาระมีอุตมีไล่ล้วนเนี่ยป่วยคู่อาจารย์เราบ้านเลยมีอุตาจีจีเลยจ้าจีเชียจีจีเลยท่าตาจาระป่วยเนาะปีเลียนชีเลยตันชีเลยเต็งชีเลยตองชีเลยอคุมาสังกิสาลีท่าตาจาเลยป่วยมีอุตาจีจีเลยท่าเรามาอุจาเลยป่วยเราดูเลยปีเดือดรู้ว่าบาลทันจีอะปีเดือดรู้ว่าจะพบปะปีดาปีเดือดรู้ว่าบาลเลยสวยอาจารย์แม่สิกองสีดีมีสู้เปลี่ยนมีสวยท่าละมีสู้เปลี่ยนมีสวยท่าละเนาะมีสู้เปลี่ยนมีสวยมาเปลี่ยนมีสวยมาเลยยามเหรอเนาะตุกิสาเรามีสู้เปลี่ยนมีสวยท่าละมีสู้อะไรงาเองซาดีกงจีเกเรตุมีมาไหนเงาตุมีมาไหนเงาเราตาลีกูต้องมีเปลี่ยนมาคุยกับเชิงเกียร์เกี่ยวกับมามูร์คันเช่งาไม่สุดดีสวาโรงาไม่สุดดีก็เช่นกันกันเช่นตรงก็เช่นกันกันเช่นพม่ามูร์คันเช่งาไม่สุดดีปีดูรู้ดูโก้เนาะไหนไงปัญญาเรงากงเต็มไปเลยปีปีดูรู้ดูกันไหนไงใจวุ่นยิ่งทานาเกิดใส่เลยกงจวนไม่สู้กงเต็มไปละไหนไงใจวุ่นยิ่งเกิดใส่ยาซะไม่สู้ไหนไงใจยิ่งวุ่นยิ่งทานากับพารีลูอะไรพารีลูอะไรไม่สู้กงเต็มไปละเนื้อเสียเยอะกิจใจเลยไม่สู้กงเต็มไปละแต่ในนั้นอารมณ์สั่นกิจใจเลยปีดูรู้ดูไม่สู้กงเต็มไปละเนาะอาเซียนกิจการยาสามีสัวบลูมิวสิงห์มาเนี่ยบลูมิวส่งเงินเลยสัวมีสัวปีดูดูดูกงเต็มเบบีดาอะไรมีสัวเนี่ยเต้ามันนี่อารมณ์อ่ะพี่อะไรเว้ยโอ้ข้างสองสุรากาบาลเลสโรชี
都有他的道理，阿龙阿龙哥。那拉面牛舌的底锅，他开的等来等比的，乌来乌烧的。哎呦，秘书啊，印上去的。哎呦，秘书啊，没有来，你看我变秘书了嘞，阿不呗。我说你没多开呀，阿古没有来没多开呀，巴巴塞塞多开了呀，巴里多开了嘞。他不要那不要夸龙呀，没得罗啊，半死半年的，不好办，我都等来的看嘛，不好办又我都没有来你呀，等来的看嘛。那俺都这个办的机构，俺都个办的话比办那么办那么的，可怕嘛？起码让我们表头。哎，那不办嘞，到那里个雷米库养家的，雷米了库养家的哈里样的，不老嘛生活么了？到那不老老抽养那家的，不到那不老不老老表来办的，这个来养那的好吧？天天嘛，这个被沙里 statement 里头来的，谁搞事的也都不都把我办的 statement 里头不要嘛？比的里头零散的了，这个到那没有。เราโทรลีดีโทรเบลเบลบลาลาโทรยังเบลเว้แต่บลาลาโทรยังเบลเนี่ยจ้าลาโร่บ้านนายจีเลยบ้านมันไม่ใช่หรอกผู้พูดเนี่ยจียังซาลูเลยบ้านมันไม่ใช่หรอกพี่ว่าจะมาสิกองสิบก้าก้ามีอารมณ์อะไรขึ้นมาเนี่ยมันยังงงแต่ก้ามาชิดแต่ก้ามาเปล่าตัวข้าอยากลาลูกชิ้นกูเอเกตกูมีอารมณ์เทพีออกมาในงานชาลีมาปีเมฆของมีแต่สิ่งนี้อ่ะมาเลยกูเอเกตเดียวกูลบพี่เทจ่าลีเฮ้ลูกบ่าวพันเขาเย็บเฮียนี่มาเนาะเอ็งนี่บ่าวเว็บพี่บ่าวเฮ้โอ้โหลูกบ่าวพันเข้ามาตัววะนี่กูเลยชีบีอันนี้มาเองแค่มีจู่ๆลูกจะมาเฮ้งารู้ด้วยแต่ขันนี่เองขันนี่เว็บบ่าวอะไรนี่จะส่งท่านนั่งมาพี่ก้องนี่ลาวยท่านอะไรย้ายไปที่นี่ไม่ก้องที่มาลาวด้วยที่ชายมาลูกบ่าวดูไปโอ้บีบ่าวดูไปมาเองแค่มีจู่ๆลูกบีบ่าวอันนี้มางารู้เราไม่เอาแรงกูไม่ก้องตะก้าวมั่งชิวอ่ะมาท่ามาท่าอาจารย์แม่สิ่งของสิ่งกูกูยี่แม่ของนี่ตะก้ามันมีชิวอากูลงอากูเอกแต่กูลงกูเท่รวมมาปีจ้าแม่ของนี่ด้วยแต่ละไอ้ยี่จูยี่ปีจ้าสูเลยปีจ้าแม่ของเนี่ยเฮ้ยมามาจีรีรอกายใจแต่ละจีรีคุยจีรีแต่ละคุยจีรีรอกายใจมารู้ปีจ้าโอ้ยอีหูเดียอะไรจะดูดีอะงารู้อะไอ้นี่ฉันนี่งารู้อะไหนงั้นจะมาปูเวท่าด่าเนาะแค่ไหนงั้นบังเข้ามาลีกูเตรียมละกุนดูรีงารู้จูเวท่าละแต่ละตัวจีรีอะกายดอมาวิจารณ์ไม่เต็มบุไม่คนยังเราไม่ส่งได้ด่าหนีเลยกูสักเดียวดีปุ๊บเดียวดีเบ้เบ้ดีลอยเบ้ดีเบ้เบ้คนตัวรู้แต่เราไม่ส่งไงบุอุปยังกองนี่คนส่งในส่วนเจ้ากูละไม่สู้เลยถ้าตรงอะไรไออุปยังกองนี่แบบเผาเผาละพี่เดียร์พี่เดียร์บ้าพี่เดียร์พี่เดียร์ตัวรู้คนส่งอะไรนะกูจะรอเลยยามาไหนก็มาตัวรู้มาเอาเลยมาเอาชุดได้หน้าเปล่าเอาชุดรู้เลยไม่เอาเปล่าปลุกมาเลยพี่ดูรู้ด้วยเลยอนาคตไม่ปีเปล่าไอ้บีเลยบีเอาตัวเรียดาวเช่าดาวเช่าคุณสโลชินพัฒน์เพื่อนเลยสโลชินดีกี่สาลีนะบีเลยเนาะรู้ลายบีเลยนายเงี้ยนายเงี้ยเลสิกขนาดีเนี่ยปัตตาพิโรมาไอ้นายเงี้ยเลสิกขนาดีเนี่ยปัตตาพิโรมาดีกี่สาลีอาโลวงสุรากาหัวโลวามิลิบยาถ้าเอาชีดานาโลชินตัวพัฒน์ชีอาเมกี่สาลีอาบอลาบีเนาะมานายเงี้ยเลสิกกี่สาลียีกี่สาลีเนาะคุณกี่สาลีเวนลาบีเลยไอ้เราไปมาเลยปีดูรู้ว่ามาไปอู้ปีดูรู้ว่ามาไปอู้ปีดูรู้ว่ามาไปเราโนแต่คู่ละเทกูปีดูรู้ว่าไปทั่วมาคงมาไปอู้อ่ะแต่ตลอดมาแล้วอะไรแต่คู่ที่ทำยังไงละเทมาเปิดตัวมาเปิดตัวมาปีลมโยกูเย่ปีดูรู้ด้วยปั้นสามูเรียวมาอัดดอกคนเลยมาสาวโนมาสาวโนมาไปเราอ่ะมาไปเราเลยข้าจะรอพะโลเลยจะพยานจะพยาความพยาเราไหมลิจะเบี้ยวนะเบี้ยวข้าวยาไม่รู้ความอะไรตั้งละนายเงาะเลยนายเงาะสุดเลยก้องสินายเงาะคงมาส่องบูในกิจการนั้นประทับปลอมมาเลยมันเลยตีนุมาท่าปลอมมาดีลูมิวกูซาบีเลวดาแต่แกรู้สิกับอาเคนสุกูเตียสวยเท่านั้นคุมามาบูฮู้ยฮู้ยฮู้อันนั้นเลทักเรียกว่าขมยาดูเตียสวยมาพับลูกมาสวยไปเนี่ยคุมาท่าบีก้าวสวยเลยฮู้อันนั้นเลทักเรียกไอ้ตัวเราหนีเลกูอีเชลัยจาระกูหนีเลนี่เลยกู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 นี่เลยนี่เลยกูกูเที่ยวบอเที่ยวการมีหรือมากูกูนี่เลยเราละกูเที่ยวบอเที่ยวการมีขนาดกูกูนี่เลยเราลุยละโน้ไม่เอาบุนายงานเราโอชกเด็กขมาดีลูมิโอรีดีลูกิซารีอาโลอเมซูอาตีซิกาซาซิซินเดระขมยาลูอเมซูลูโอชกเด็กเขตองกันขมยาลูบลูเลยขมยาลูอาจารย์มาสิกองซีรีโอชกตรงกันบลูเลยขมยาลูยามานายงานกูอาจุยเนี่ยทากันละขมยาลูตีเสียงเปลือยมือยามานายงงูจูขามีรมาเส้นวาเลยขมยาลูยามานายงงูจูดีเนี่ยขมยาลูวางทางแกอะไรไอ้ตัวสบยัตตมาแต่ฉันรู้กี่ดูดูดูแทงขานายอะไรลิถ้าวิ่งแม่
ထိုင်းနိုင်တဲ့ပြည်သူအစိုးရကထိုင်းနိုင်ပြီးတော့မှဒီ၃လတော့ရက်ရက်တရာစီမံကိန်းတွေအကောင့်တွေပေါ်ပြီးတော့နောက်ပိုင်းမှာတောက်လျှောက်တောက်လျှောက်တောက်လျှောက်ကျွန်တော်တို့ပြည်သူလူထုရဲ့ flow တွေကတက်လာတယ်နော်အင်တာနက်တရာလည်းအရန်ကိုအဆင်ပြေတဲ့အဆင်ပြေလာတဲ့အဆင်မျိုးရောက်လာတယ်နောက်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှလက်စစ်ဝန်ဆောင်မှုတွေနောက်ဟိုပွင့်လင်းမြင့်တာမှုရှိစွာပြည်သူလူထုပြောပြတယ်ဩဒီ ဒီနေ့ကတော့ဒီကျွန်တော်ရွေးရဒီပြည်သူအစိုးရကတော့ဒါလက်စစ်မီးနဲ့ပတ်သက်ပြီးတော့မှဒီလိုစီမံခန့်ခွဲပါတယ်ပြီးလို့ရှိရင်ဒီလိုအခွန်ကောက်မယ်နော်ပြီးလို့ရှိရင်လွှတ်တော်အမတ်တရားစာကျွန်တော်တို့နိုင်ငံတော်အတွက်ကိုဒါကျွန်တော်တို့ဒီထမင်းတက်နေစာရှော့စားပြီးတော့မှအားလုံးပါဝင်ကြရအောင်နောက်ရတဲ့လစာတွေထဲကလည်းထည့်ကြရအောင်ဆိုပြီးတော့မှအားလုံးကဒီသိမ့်စင်ကအကျွေးနဲ့ထားခဲ့တဲ့မြန်မာန
ဆိုပြည်သူလူထုရဲ့အထောက်ကိုပြည်သူအစိုးရကအသာလေးကင်တွေပြီးတော့မှရှင်းသွားတဲ့အခါမှာပြည်သူလူထုကနောက်ကြတော့မြန်မာအိုက်တော့မြန်မာအိုက်တော့မြန်မာအိုက်တော့နော်နှင်းစီမေနှင်းစီမေဖြစ်ကုန်အောင်နောက်ကြတော့အပြည်သူလူထုဟာဆိုရှယ်မီဒီယာတွေကြီးပျော်ရွှင်ကြဟာဈေးတွေဘာတွေရောင်းမယ်ဟာဘာညာကွိကွငါကွိကွဆိုအပြည်သူလူထုဘာဖြစ်ကုန်လဲအမလေးအလုံးမလုံးချင်တဲ့ကောင်အလုံးတွေအသေးလုံးချင်လာတာအလုံးမရှိတဲ့ကောင်အလုံးလုံးချင်လာတက်ကြွတချင်းတချင်းဆူဆူချင်တဲ့ကောင်တွေကလည်းရန်ကုန်မြို့ပေါ်တက်လာပြမတချင်းဆူမယ်မြန်မာအိုက်တော်ဝင်ပြိုင်မယ်ဟာတရုတ်ဆောင်ဝင်ပြိုင်မယ်ဘာဖြစ်တယ်ညာဖြစ်တယ်နော်အမလေးသိမ့်စိန်အကျွေးနဲ့ထားခဲ့တဲ့ပြည်သူတွေဘလောက်စုပြေးလိုက်တယ်ဘလောက်တိစုပြေးပြီးတော့မှတခါတည်းအမလီဆိုရှယ်မီဒီယာပေါ်မှာဦးသိန်းနိုင်ရေဦးသိန်းနိုင်ရေဦးသိန်းနိုင်ရေဦးသိန်းနိုင်ဦးသိန်းနိုင်ရေနိုဗာဆိုတဲ့တုံးကြီးဘလောက်တိအားရလိုက်လဲအမလီပြည်သူလူထုကအဲ့မှာဘာဖြစ်လဲမိသားစုလိုပဲပျော်ကြရယ်ရှင်ကြရယ်အားလုံးအဲ့လိုမျိုးအင်တိုင်းအားတိုင်းနဲ့လိုက်ဆဲရီကလည်းပေါ်လာတာအေးဒါတော့ဘလောက်ဖြစ်ပါတယ်ဘလောက်ဖြစ်ပါတယ်ဆိုပြည်သူတွေကဟာအဲ့ဒီအရာသာမျိုးကြီးအဲ့လိုမျိုးနဲ့တွားခဲ့တယ်ပြည်သူအစိုးရလက်ထက်အင်တာနက်တရားလည်းမသုံးမကြောက်လို့ရှော့ချပေးတယ်ရှော့ချပေးတယ်ရှော့ချပေးတယ်အပြိုင်ဆိုင်ရှော့ချတယ်နောက်ဆုံးထိုင်းနိုင်ငံကအင်တာနက်ပက်ကိတ်နဲ့မတိမ်မင်းစေးဖြစ်လာအဲ့ဒါပြည်သူအစိုးရလက်ထက်တော့အခုကတော့ဗာလေခင်ဗျားတို့ပြောတော့ခင်ဗျားတို့ပြောတော့ကျုပ်ကအာဏာသိမ်းဆိုးဟမ်ခဏတို့ပြောတော့ကျုပ်ကိုအာဏာသိမ်းဆိုဟင်ခဏတို့ခရိုနီတွေမင်းအောင်လိုက်ဒေါသတွေကန်တာလေအခုအဲ့ဒါမင်းအောင်လိုက်ဒေါသတွေထောက်ပြီလေခဏတို့ပြောတော့ကျွန်တော်ဘက်မှာရှိတယ်ဆိုအခုကြည့်ပြည်သူကလည်းကျွန်တော်ဘက်မှာမရှိတော့ဘူးပြည်သူမရှိတော့တဲ့အခါမှာခဏတို့ကျွန်တော်ဘက်မှာရှိမယ်လို့ပြောတယ်ခဏတို့ခရိုနီတွေဘယ်မှာလဲအခုဘယ်မှာလဲအခုဘယ်မှာလဲကျုပ်ဒီမှာမွေးနေပြီကျုပ်နိုင်ငံเจ้าကိုအကျွေးတွေပေးရတော့မှာအမလီကျုပ်မှာအပွေကျွေးတွေပတ်ပတ်လည်ဖြစ်နေပြီခင်ဗျားတို့ခင်ဗျားတို့ပြောတော့ကတော့ခင်ဗျားတို့ပူပေါင်းပြီးအာနာသိမ့်ကြမယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့အခုဘာဖြစ်လဲခင်ဗျားတို့ဘာမှကိုပူပေါင်းပါဝင်လာမှုတစ်စက်မှမရှိတဲ့အခါကျတော့ကျုပ်ကဆဘောကြီးအာနာသိနေပုံစံမျိုးဖြစ်နေပြီလားအကျေနပ်ဘူးဈေးခွာခင်းရွှေသူ့ရဲ့တားဖားရဲ့အကုန်ဖမ်းဟုတ်ကောနော်ပြောညီပြောညက်ပုဂ္ဂိုလ်ဥရှိမဖမ်းအကုန်လုံးဖမ်းပြီးလို့ရှိရင်သူတို့နဲ့ပတ်သက်တဲ့ဟာတွေချိတ်ပိတ်အဲ့ဒီချိတ်ပိတ်တဲ့ဟာတွေကစားလုံးမှမရတာအဲ့ဒီချိတ်ပိတ်တဲ့ဟာမလုပ်လို့ရမှာလေတနိုင်ငံတော့အုပ်ချုပ်လို့မရဘူးခင်ဗျချိတ်ပိတ်လိုက်အနိုင်ငံအုပ်ချုပ်လို့များနိုင်ငံတော်ကိုအုပ်ချုပ်တယ်ဆိုတဲ့အခါမှာသသေးလေးကစကျွန်တော်တို့တစ္ဆာရှိရမယ်ပြည်သူတကြက်ထဲတာကစတစ္ဆာရှိရမယ်မြန်မာနိုင်ငံကိုအုပ်ချုပ်တဲ့အခါမှာလေခင်ဗျားတို့ခရိုနီအုပ်စုနဲ့တွားအုပ်ချုပ်လို့များတိလားမြန်မာတနိုင်ငံလုံးမှာရှိနေတဲ့54တန်းသောပြည်သူလူထုကတကြက်ထဲလေတရက်ထဲနဲ့54တန်းရတယ်အဲ့နားလေလားမြန်မာနိုင်ငံကိုအုပ်ချုပ်တဲ့ခါမှာလေအကောလုံးဒန်းတူညီညာအုပ်ချုပ်မှမြန်မာနိုင်ငံကဖွံ့ဖြိုးတိုးတက်တော့အကောလုံးကလေးတွေကအကောလုံးမြန်မာနိုင်ငံကမွေးတဲ့ပူတူတူဘုစုခုအကောလုံးကစမြန်မာနိုင်ငံကိုဒန်းတူညီညာအုပ်ချုပ်မှမြန်မာနိုင်ငံတိုးတက်တာခုလူကွက်ပြီးတော့မှခင်ဗျားတို့ဟိုက level ညက်တောင်းဒီလူကို level ခွာညက်ပြီးတော့မှချိတ်ပိတ်အဲ့ဒါတွေလုံးလို့မရဘူး
Alu miwa mi mana ngama do dabu araga sakwa luda achenye kaita achenye chara ada mi mana ngang go ocho de akwa di mahbu mi mana ngang kamyaru ocho ba ocho lu do dalare akwa di mahbu araga kamyaru achenye awi matelu kaita kamyaru achenye bo kaya ra teya bo teya kong kaya ra si kebale bo be gumi miyalane bohri be gumi miyalane ngiri bo gumi สีกบ้าอุ้งเชือกเลยเงยได้เป้ากูมีอ๋อสักตั้งเชือกเลยตัวเชือกมันเลยเพ่งเว้ากูมีเอาสักตั้งเชือกเลยดูว่าเชือกมันเลยเพ่งเว้ากูมีแต่ว่ายูมุดดาวเขามุดูมาไม่ใช่หรือไม่เล็กคู่ร้ายเล็กคู่ร้ายเล็กคู่ร้ายเล็กคู่สาเกล้าเล็กคู่สาเกล้าอะคู่เบี้ยเซ่เลยเฮ้ยฮับบูเล็กเล็กกว่าอะยูกว่าเดนี่มีอะยูเล่มาดีทบีดอมเข้ามาไม่จ้างเงินจีนี่อะเข้ามายูเล่มาดีแล้วมั้ยซึ่งมาปีลูพันไลด์ดาบ้า จะมาปีลูพันไรดาวะสุดอะยูเล่มาเด็ดจริงๆอะอุกิชิวาร์ดิลูเบอสมิยาจาบาร์พันตัวนี้เลยงาดตัวผมดูแนวเลยงาอพยมานี่เลยดันนี่ยังงาอ๋อPDFดียังงาเจ้าว่าเลยกว่าเลยเนาะอะไรอพยมานี่เลยงาง่ายอยู่เบจิงพงศ์ลาเจนเลยงาเจ้าว่าเลยอัมทูเลยอัมเมียวเลยโคเรเลยอินสิทองเลยมางาตอนนี้แล้วไม่ใช่อ่ะอีสิกเก้าตัวนี้เลยละแล้วงาจูเซอร์เลย ยันนี่เชี่ยเต้าเจ้ชาจ้าโน่ไพ่มาพ่อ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 เนี่ยชาจ้าละอ่ะเบียวเลยเบียวอ่ะเนี่ยไอเดียยาวตัวปีอ๋อมาบุรีชาเลยจุดดาวนี่มีรัสเซียเลยจุดดาวมีเลยรัสเซียเลยเสมาเบียวหูมารัสเซียเลยรัสเซียเลยชงบินชงนี่เราพะอ่ะนะกูยามาโยซาจีซาอิชี ตัวเอโยซาจีซายาอาเซียมาเลยไปเอามาไรเช่าเลยไปเอามาเตี้ยกูมีเนี่ยไปเอามาไม่เอาอะไรมาเจนะตัวเอากำเงินมวยอะไรก็ฮาริเวเจนอะไรบ้ามาไม่ชิวก็รู้บ้ามาไม่ชิวอะไรใช่ไหมแต่พอตัวนี้ส่วนเนี่ยอาณาเต็มหมดตัวพิโอคาร์เรกองเนี่ยแต่ซ้ำมาผสมมาทั่วทารีมลาบุทารีมลาเนี่ยขาดจะรอทารีทารีทายเนี่ยพ่อหน้าพ่อหน้าไปใส่พิโอนะบ่อืมรอทารีมลาโรลี เราได้มาแล้วท่องๆๆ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 ๆ
ที่อาจารย์มาสิกองซีรูนั่นนี่ช่วยอะไรเดี๋ยวพนักงานเราเลยทอลาตะเต้าจ่อละโอเคปีเมย์ขาดเลยแล้วเขาก็รอตีด่าออกมาตัวรู้เช่นยังไก่ด่าดีตัดด่าดีแล้วเขาตีด่าทำไมยันน่ะปีดูว่าดีรู้ตัวละดีรู้ตัวละดีรู้ตัวละไม่ใช่บุตักกี่รอมใส่บุพวกเขาเนี่ยออกมาตะขาดเลยคุยลงจะประสูรีเลยจุกอมีพี่นี่เลี้ยงปอกอมีเนาะเฮียบารีเลี้ยงปอกอมีชาจาระดับบันตันนี่จาระปีดูว่าอะไรเดี๋ยวอารมณ์จะคว้าไปแล้วมั้งแอนนิวจีหรือว่าตาพี่เนาะPDF ดีแล้วนั่นลูกอาตาชีราพี่เนาะกองพิเศษไปไหมเนาะเอามารอมาช้าหน่อยไม่เอาไรเนาะเข่งชีนะตายมาพวกอะไรเอามาลงทุยป้าจ้าพงทานช้านั่นพี่ดูว่าอะไรพอมาคว้าชาบ้างแล้วเขาดีดีแล้วเขาดีเรามาเลยจีบีไม่ดีเราดีละแล้วมาสมองเต็มมีดูดูดีวะไม่จีรอกี่ดูมีกว่าพี่ไรเด็กเกษาขนาดนู้นไปทำมาไม่ยากเลยไม่ยากไม่ได้กี่ดูรู้มีกว่าพี่ว่าบีเขมรู้เรามาปีดูลุลุยพ่อว่าเขมรู้ไม่ได้แค่ดีละเว้ยเขมรู้อาจจะมาสิ่งกังสีเรามาปีดูลุลุกูมีกว่าปีเรามาปีดูลุลุกูเจ้าข่ายแก่ดีละเว้ยแล้วปีดูลุลุเจ้าข่ายแก่เลยปีดูลุลุมีกว่าปีแก่เลยปีดูลุลุกูเจ้าข่ายแก่เลยปีดูลุลุมูข่ายต่อเนี่ยเลยใช่ไหมปีดูลุลุเนี่ยสระดีเนี่ยเนี่ยลงจมไอ้ตัวนั้นเนี่ยใช่ไหมเขมรู้เลยกับปีดูลุลุกูเศร้าเย็นนั่นเนี่ยดูเจ๊กจ้าเลยปีดูลุลุกูเขมรู้เลยกับจินตันสวานเนี่ยเนาะขมารุเรียกเกยเกจาเลยชมชาเกจาเลยยิงเวเนมาชีมีบ้านยิงเวเนมาชีนี่เนี่ยก็ตั้งมีเงินดีตั้งเงินดีกูขมารุเรียกตั้งเช็คเกจาเลยขมาขมารุเรียกมาตีเชียงยองส่งเกจาขมารุเรียกเรามาอยู่เยสันเนี่ยอภัยมีมานังกามาวิวอากีดูรู้ว่าเนี่ยดีเชียงมาล้วนมันไม่อยู่ตั้งไม่อยู่ล้วนมันไม่อยู่ปะเพื่อไม่ได้ละไม่ได้ละNo no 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 เขมรู้พามาพี่เบี้ยเข
ขมยาต้องบอกว่าขมยาลูกไก่อะไรปีติลูลูเนี่ยเลยมาสามมูยามานายเงี้ยเนี่ยเลยมาสามมูขมยาลูอัดเชียนเชียนไก่จ่าขมยาลูอัดเชียนเชียนลงจ่าขมยาลูอัดเชียนเชียนสักคนเดียวเขาไปคว้าสาวนี่เอาไปออกมาขมยาลูพิมพ์บอกเขาบอกเนาะเงี้ยบาลีบาลีกงบอกว่ามาเงี้ยดีบาลีดูเถิดตามพี่จ่าเลยกิสาปีติลูลูเนี่ยมาสามมูนายเงี้ยน้องสุดเลยเขาเลยขมยาลูเขาเนี่ยลำตันเนี่ยดีเชียมาอาจารย์มาสิกองสิจุดีปั๊บเลยไปไม่เอาละจุดีปั๊บเลยเลยอ
ทำใจเลยล่ะเขมยารู้อาจารย์มาสิ่งของสิบแปดก็จุดีอันยังจะวางไว้เลยเนี่ยอันนี้วางไว้เลยเนี่ยก็จะกูปีดูลูกก็เขมยารู้เลยก็งารู้ดีดีลมยูก้าวนี่กูอายุยูเปล่าอะไรอายุยูเปล่าอะไรส่วนมาปีดูลูกก็เขมยารู้ลาบิโรมาลาเมซิโอเนี่ย no แต่นายเอาชกยานี่มาเขมยารู้อาจารย์เนี่ยข้อสังเอาบิโรมาเขมยารู้อาจารย์เนี่ยเอาไว้มาแต่ได้กี่สาหรี่เขมยารู้เล่าเนี่ย ปีดูลูดูก็อารมณ์อยู่จารีเดมาเว็บมาบ้าบูปีดูลูดูก็อารมณ์อยู่ลูนาซามาบูปีดูลูดูก็อภิบิษัยอุบลีเนี่ยนายยังนักการกูยิ้มเอาแต่ไม่ตัวนี้ปีดูลูดูก็ขมารุสกับพี่ตาหูตัวเป็นยังไม่เปลี่ยนแต่ยาวมาปีดูลูดูสิ่งก็ขมารุกับเป็นยังเปลี่ยนแต่มาเนาะเป็นยังเปลี่ยนแต่มาดีเช่นมาปีดูลูดูก็ขมารุกังข้อบีเป็นยังเต็มไปเลยยิ้มมาในเงี้ยเจ้ากูยิ้มมาในเงี้ยเจ้าบูก็เช่นกันยังก็ยิ้มเช่น บ้ามอร์กันเชียนี่แต่โมก็ไม่ตีเลยขนาดเราอาจจะไม่ใช่กองเลยแต่พวกเราโบโจดีกว่าก็ลงกองเข้าไปด้วยเต็มไปเลยไหมกองเข้าไปเต็มไหมถ้าเรื่องไม่ตีละยังมาในงานนี้ไปด้วยมั้ยยังมาในงานนี้ไปด้วยมั้ยก็เช่นจำบุรีไม่ตีละกองเข้าเลยถ้าเรื่องไม่ตีด้วยละชิมยังมาในงานนี้ไปเสร็จก็ตูเรามาสารีเต็มไปด้วยชิมไปไหนแต่โมไม่ตีละล่าสุดเราได้โบโจดีกว่าเขาเลยเข้าเลยนะเต้าถ้าเรื่องไม่ตีละ ยามานายกามานีบิโรมีโบโจลูบิโรมากายาบีเนี่ยตามมุมติวละกายาบีเนี่ยนี่ลุมิโอซูเรียตามมุมติวละกายาบีเนี่ยกายาบีเนี่ยที่พวกเจ้าเนี่ยมติวละนั่นล่ะนั่นเราบโจเดียวละสิเขาเลยเขาเลยยามานายกามานีบิโรมามุมบีเนี่ยเจ้ามติวละยามานายกามานีบิโรมามุมลุมิโอเรียยัดดีเจเนี่ยมุมลุมิโอเรียซาดิมาตัวเดียวไม่มติวละถ้าท่านเราได้รู้ว่าเขาจะรู้ยามานายกามานีบิโรมากระเชงกายาเกียนเชนพม่ามูรักันเชียนเย ตัวมีลักษณะดีเนาะที่อะไรอยู่ไม่ติดอยู่แล้วสิว่าปีดูรู้ว่าเขาเนี่ยเข้าไปตรงนู้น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 
帮我改家来给啥子了？哎、啊，都是改不着个，刚才这个又来的，嗯嘞，没有来来生啥嘞？我肯学我的，我的，阿里牛的，我都大不了嘞，我吃不来流行的，我。我得了一顿加马斯路嘞，比都路路呢，不得比得了一顿加马斯路，我都没有得了包没，都没有得了包没，嗯，我吃不没给晒嘞，我漏他了是，啊 ，OK OK， 我那年老师嘞，但考生有我得比较慢嘞，我提高牛我这样没说，啊，那年老师嘞，那年老我考没上木书嘞，还能不得比较慢，考生得比较差点，这个老马好不，没有来，啊，就是些爸妈们需要路，都路前年改家。比如卢西亚来他们当呢，比如卢卢啊，奥萨瓦卢比山那了没有？有钱他一边有药是不？比如卢啊，他那边嘛，八万倍，比如啊，他的嘛拉倒，比如啊，他来拉倒了。行了，比如啊，他们拉倒不？咱们是讲是比如卢卢西亚，他的他的道路没拉倒不？比如卢卢西亚拉了他的，那看你的，八你的，三你的，他的被比如啊，比如啊。到底是哎，那看你的，把你的，想你的，看你路有没啦？他的，比了比都路都啊，他们比了，他的比了，土家的嘛比了，比都路啊，地家的，他的比了啦。他比都路些啊，多么当年了嘞，比都路些啊，多当平本当嘛，我提高你。喏，嘛北部比都路都啊，北部不像阿蕉嘞，比都路都嘛没修。比如路马地区嘛，当然一样，搭配民主表彰一样，搭配 federal democracy 个地少一样，搭配阿里不过哥伦多啦，阿里不过哥伦多啦。你没记住，菲菲怎么不说干嘛呢？别拿菲菲怎么，他打的对没表呢？啊，都比如路西嘛，
ပြည်သူလူထုကအယိုးတွေကချင်းစီတွေကမွေးထုတ်ထားတဲ့စစ်မှန်သောပြည်သူတက်မတော်ကာကွယ်တပ်တွေမှာတို့ပြည်သူလူထုရှိမှရှိပြီကြားလားငါတို့မြန်မာနိုင်ငံမှာအခုပြည်သူလူထုကဗိုလ်ချုပ်အောင်ဆန်းပေါင်းမြောက်များစွာငါတို့ပြည်သူလူထုကမွေးထုတ်လိုက်ပြီမြန်မာနိုင်ငံမှာအခုဗိုလ်ချုပ်အောင်ဆန်းနေအများကြီးပဲဗိုလ်ချုပ်အောင်ဆန်းနေအများကြီးပဲကရင်ပြည်နယ်မှာလည်းအများကြီးပဲကချင်ပြည်ကချင်ဗမာမော်ရခိုင်ရှမ်းအဲ့တိုင်းနဲ့ပြည်နယ်14ခုမှာဗိုလ်ချုပ်အောင်ဆန်းနေအများကြီးပဲဗိုလ်ချုပ်အောင်ဆန်းရဲ့ဝိညာဉ်နဲ့အများကြီးပဲစိတ်စိတ်ဓာတ်အပြည့်အဲ့ဒီမှာအများကြီးပဲအမေစုတွေအများကြီးပဲဥဝင်းမြင့်တွေအများကြီးပဲအများကြီးပဲမင်းတို့ဘာတတ်နိုင်သေးလဲမင်းတို့လူပဲချုပ်လို့ရတာစိတ်ဝိညာဉ်ကိုချုပ်လို့မရဘူးအမေစုကမင်းတို့ချုပ်လို့ရတဲ့အခါကအမေစုရဲ့ခန္ဓာကိုယ်အမေစုရဲ့စိတ်ဝိညာဉ်ဟာတတိုင်းပြည်လုံးမှာပြန့်နေပြီသားတတိုင်းပြည်လုံးရဲ့ပြည်သူလူထုရဲ့နှလုံးသားတွေထဲမှာအမေစုရဲ့စိတ်ဝိညာဉ်ဟာပြန့်နေပြီသားစာမတတ်သိရင်ပြန်တင်ပြီးလိုက်မယ်ကြားလားအမေစုကဒီချိန်မှာအေးဆေးပဲမြန်မာနိုင်ငံကမပူတော့ဘူးကျမရဲ့မျိုးဆက်တစ်တည်းရှိရအကောလုံးအားလုံးကတောင်းယူသွားလိမ့်မယ်ဒီအကြမ်းဖက်စစ်ကောင်စီကတယောက်ကိုတတ်လို့ရှိရင်အာဇာနီတသိန်းပြောက်ခေါ်လာလိမ့်မယ်ဒါပဲအေးဆေးရှင်းရတယ်မြန်မာပြည်သူလူထုကလည်းလုံးဝမြန်မာနိုင်ငံအနာဂတ်အတွက်ကိုဒီအကြမ်းဖက်စစ်ကောင်စီရဲ့လက်ထုတ်လုံးဝမထင်တာဘလို့မှမထင်တာထဲစရာကြောင်းလည်းမရှိဘူးပြင်ပွင့်ရင်ပြည်သူလာတာထဲစရာကြောင်းလည်းမရှိဘူးထဲစရာလည်းမလို့အာသူတို့ကသူတို့စက်ခွက်လုကြတာနော်အာသူတို့ကသူတို့စက်ခွက်တွေလူစက်ခွက်တွေအုပ်နောက်ဂျင်းကြတတ်ကြဖြတ်ကြနောက်ဆုံးသူတို့ကလည်းသူတို့လောက်ကြတာအဲ့တော့အခုတော့ဗာလဲချင်းချင်းဖိုက်ကုန်ကြပါပြီညာပြောအာဆီယံတစ်ခေါက်တစ်ခေါက်လာတာလေအာဆီယံကလေအကျွေးလာလာတောင်းတာသိလားခင်ဗျားတို့အထင်သွားမကြည့်နဲ့အာဆီယံတစ်ခေါက်တစ်ခေါက်လာတာပါလေသလားအကျွေးလာလာတောင်းတာအာဆီယံလာတယ်မလားအာဆီယံလာတာအကြမ်းဖက်စစ်ကောင်တွေကချော့ချော့နေရတယ်တုတ်ရတိတ်ခေါက်ခင်ဗျားတို့လာလာမချပါနဲ့ဗျာတဲ့ခင်ဗျားတို့အကျွေးတွေစပ်ပါမင်းတဲ့မရောက်လိုက်လေဟောတော့အကျွေးတွေအများကြီးရှိသေးတယ်ဒီအကြမ်းဖက်စစ်ကောင်တွေတစ်ဖွဲ့လုံးလေအာဆီယံဒေသမှာအကုန်အကျွေးရှိတယ်ဒီကောင်နဲ့ excite နဲ့ပဲတော့မှမြန်မာနိုင်ငံကိုမအောက်ချုပ်ဘူးအဲ့ဒါမှတ်တာ excite လည်းသူတို့ချင်မှမရှိဘူးအဲ့တော့အာဆီယံကခဏခဏလာတယ်ဆိုတာအကျွေးလာလာတောင်းတယ်အဲ့ဒါကိုချော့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 ပြီးတော့မှကျွန်တော်တို့လေမြန်မာနိုင်ငံကိုအောက်ချုပ်နိုင်တော့မှတည်လားမြန်မာနိုင်ငံကိုကျွန်တော်တို့ကအောက်ချုပ်နိုင်တော့မှအောက်ချုပ်နိုင်တော့မှခင်ဗျားတို့အာဆီယံဒေသအကောင်တွေလည်းနည်းနည်းအားလေးတောင်းထားအားလေးတောင်းထားကျုပ်တို့ကအခုအောက်ချုပ်နိုင်အောင်စီယုံနေတယ်စီယုံနေတယ်တည်လားတည်လားနော်အဲ့အာဆီယံလာတဲ့သူတွေအားလုံးကိုဖင်လေးပို့ပြီးတော့မှအသာလေးသူ့အိမ်ကိုပြင်ပြပို့ပေးနေရတယ်မြောက်လာတော့ကျွန်တော်တို့စောင့်ကြည့်လိုက်ပါစောင့်ကြည့်လိုက်ပါကျွန်တော်တို့က6လလစောင့်ကြည့်လိုက်ပါအာဆီယံအာဆီယံလေးသလားအကျွေးမရမှာကြောက်ပြီးတော့လာလာပြီးတော့နေတို့အချင်းရောမှန်ရလားနေတို့အချင်းဒီမှန်လားနေတို့အချင်းဒီမှန်ဟာလို့ရှိရင်ငါတို့အာဆီယံကြီးလည်းအကုန်လုံးကပောက်ပေါ်မှာရကြမရှိအောင်စုပ်ပြတ်တတ်မှာဒါကြီးကတမိုင်းရအမေကြီးဟုတ်ဘူးဟုတ်ဘူး3လလောက်ပဲရှောက်3လလောက်ပဲစောင့်၃လလောက်ပြီးလို့ရှိရင်မြန်မာနိုင်ငံကအခြေအနေတွေကောင်းလာမှာပါဖြစ်မှာဖင်ပွင့်နေတာသူဒီအကြမ်းဖက်စစ်ကောင်စီမင်းအောင်လိုက်တာမင်းအောင်လိုက်ဒုမနာကောင်နေခြေထဲမှာပပဆက်ဆက်ကြာနေတာကြတော့သူတို့မမြင်ကြဘူးအာဆီယံမမြင်ဘူးခြေထဲမှာလေဒီမြန်မာနိုင်ငံရဲ့ခြေထဲမှာအကြမ်းဖက်စစ်ကောင်စီရဲ့လူတွေဘိုးစုပဆက်ဘိုးစုပဆက်ပပဆက်ဆက်ပြီးပြီးတော့ကြည်ပြီးတော့မှမတာတွေကိုပုတ်စော်ရင်းမှနံပြီးတော့မှဘလို့မှပယ်လို့မရအောင်အဲ့ဒီအရာတွေအဲ့ဒီအရာတွေကိုအဲ့ဒီအာဆီယံကလာတဲ့ကောင်တွေတစမ်းမှမမြင်သွားဘူးမြင်သွားကြည့်ပါလားမင်းအောင်လိုက်ကိုစောက်ကန်ကြလိမ့်မယ်မလုပ်နဲ့တလားမင်းအောင်လိုက်လေသူ့လူတွေလေးတလားတရက်တရက်မှပုတ်ဆော်ပြီးတော့ဖေးတာဆိုတော့မှအဲ့လိုကိစ္စတွေကိုလေမင်းအောင်လိုက်ပရိုဂျက်တာစလိုက်နဲ့ထိုးပြပြီးတော့အာဆီယံလာတဲ့သူတွေကိုရှင်းပြရည်လားကြားပြည်နယ်မှာကျွန်တော်ရဲ့တက်မတော်ဘယ်နှစ်ယောက်ကြာတာပါရှင်းပြည်နယ်မှာကျွန်တော်ရဲ့တပ်သားလေးတွေဘယ်နှစ်ယောက်ကြာဆုံးတာပါကချင်ပြည်နယ်မှာကျွန်တော်ရဲ့တပ်သားလေးတွေတရက်ကိုအယောက်30လောက်ကိုကြာတာအာဆီယံအထုကုဇလေကိုအဲ့လိုရှင်းပြရဲလားမင်းအောင်လိုက်တတိရှိလို့ရှင်ဘယ်ရှင်းပြရဲမလဲဘယ်ရှင်းပြရဲမလဲမရှင်းပြရဲဘူးလေဒါတွေကငါတို့ပြည်သူလူထုအတွက်ကမင်းတို့ဟာတာလို့ငါတို့ပြန်မြင်ပြီးငါတို့ကပြောပလိုက်တာ
อารมณ์ปีดูรู้รู้อย่างอารมณ์ปีดูรู้วันนี้นี่เด็กเอาหนึ่งมิชิโร่กูสิ่งใดจะนี่เด็กเอาหนึ่งมิชิโร่กูเอ้ออาเปียนี่เด็กเอาหนึ่งมิชิโร่กูมิโนอาจจะมาสิ่งของสิ่งที่ต้องเผื่อลงก็ฮัตไตเย่หมอบีอะไรเด้ฮ่าฮ่าตัวฮัตไตเย่หมอบีรู้มิโนกูโจ้ด้วยอะไรอะไรอารมณ์กูอารมณ์ปีดูรู้ว่าฮัตไตเย่หมอบีอะไรเด้มิโนเบกว่าเด็กทัชชูนี่เด้ปานี่ทัลลงนี่เด้ปลุกชูมิโร่ชูนี่เลยสัตว์ปีดูรู้ก็เอริอัด
ချင်းချင်းကြိုက်ကြတဲ့ကိစ္စတွေတရင်ပြောမယ်နော်အဲ့ဒါတွေအားလုံးကိုနာမည်ပါတက်ပြီးတော့ပြောမယ်ရန်ကုန်တိုင်းဝန်ကြီးချုပ်နော်ဘယ်သူကပေးထားလဲတော့မသိဘူးလှဆိုးယာတူးမှဖြုတ်ချက်ခဲရမှုရန်ကုန်စီးပွားရေးဝန်ကြီးချုပ်ဘယ်ကောင်တွေကဘလို့ယာတူးတွေပေးထားပြီးတော့မခံထားလဲမသိဘူးအောင်းတောင်းဖန်ဆီးခဲရမှုအချင်းချင်းဆက်ခွက်လူတိုင်ကြောင်းမှုများကြောင့်ဖြစ်ပြီးတော့မှမရောက်နိုင်ဓာတ်ရိုက်ကင်တွေအမိတ်ပေးနေရတဲ့အဆင်ဖြစ်နေပါရန်ကုန်တိုင်းရန်ကုန်ဝန်ကြီးချုပ်လှဆိုးဇန်နဝါရီလ30ရက်နေ့တရက်နေ့ရာထူးမှဖြုတ်ချခံရတယ်လို့ကျွန်တော်တို့သိရပြီးတော့မှရန်ကုန်စီးပွားရေးဝန်ကြီးအောင်တန်းဦးကယနေ့ဖမ်းဆီးခံရမှုဟာသူတို့အချင်းချင်းအကြားမှာစီးပွားရေးကိစ္စများနဲ့ပတ်သက်ပြီးဆက်ခွက်လုပ်ပြီးမှဒါတိုင်ကြားရမှာဖြစ်ပေါ်လာတဲ့အကြောင်းဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်လို့မှအကြမ်းဖက်စစ်ကောင်စီမင်းအွန်လိုင်းကိုယ်တိုင်တိုင်းရိုက်အမိန့်ပေးခြင်းကြောင့်ဖြစ်ပါတယ်လို့ကျွန်တော်တို့တက်တွင်းသတင်းအရင်းမြစ်တွေထံကနေပြီးတော့မှဖရဲတိတွေကလည်းအရေးတကြီးနဲ့ဒီသတင်းတွေကိုပေးပို့ထားပါတယ်ခင်ဗျာစီဝိုင်းနဲ့ပတ်သက်လို့ခွင့်ပြုပေးတာတွေမြေတွေချပေးတာနောက်ပြီးတော့မှဒီပေးအပ်ထားတဲ့တာဝန်တွေမကျေမွန်တာတွေအဲ့ဒါတွေနဲ့ပတ်သက်ပြီးတော့မှသတင်းပေါက်ကြတာတွေဒါတွေကိုအခြေခံပါတယ်အဲ့တော့ပြီးတော့သူတို့အချင်းချင်းကြားတဲ့လဲမှာကျွန်တော်တို့ဒါပြန်တိုင်ကြပါတယ်နောက်တက်ကြုတ်ကြီးစီကိုတက်သွားပြီးတော့မှဖြစ်လာတာပါဆိုဥလဆိုကပြုတ်သွားတာအဲ့ဒါကြောင့်ပါပဲအဲ့တော့ဥလဆိုကလည်းအကျေချုပ်လို့ထိန်းထားတယ်လို့တော့သတင်းကြားရပါတယ်နောက်ဥအောင်တောင်းကလည်းစီဝိုင်းဝင်းကြီးဆိုတော့သူကတော့အဓိကပေါ့ဆိုပြီးတော့မှတက်တွင်သတင်းအရင်းမြစ်တွေကနေတော့မှပြောလာပါတယ်နော်ဒီထွက်လာတဲ့သတင်းတွေအားလုံးကတော့သူတို့အချင်းချင်းဆက်ခွက်လုပ်ကြတာပဲဖြစ်ပါတယ်။ဒီနေ့နေ့လယ်ပိုင်းမှာရန်ကုန်တိုင်းစီးပွားရေးဝန်ကြီးဦးအောင်တောင်းကိုဒီတရားဝင်အကြမ်းဖက်စစ်ကောင်စီစစ်တပ်ကသူတို့ရဲ့ရုံးခန်းမှာလာရောက်ဖမ်းဆီးခဲ့တယ်လို့သိရပါတယ်။ရန်ကုန်ဝန်ကြီးချုပ်လှဆိုးနဲ့စီးပွားရေးဝန်ကြီးအောင်တောင်းဦးတို့နှစ်ဦးဖြုတ်ချခံရမှုမှာတလားမြို့မှာတမနာကန်းချီစီမံကိန်းတစ်ခုအပါအဝင်ပေါ့နော်အဲ့ဒါလေးလည်းပတ်သက်နေတယ်ဆိုပေမဲ့အကြောင်းတလားမြို့နယ်မြို့ပြနယ်စံမှုအိမ်ရာဖြူဖြူစီမံကိန်းနဲ့တလားတမနာကန်းချီစီမံကိန်းမှာမြေဧက15ဧကကိုအကြမ်းမစစ်ကောင်စီကရေကင်ဘိုးချုပ်ကြီးဟောင်းလှထေးဝင်းရဲ့တမတ်ဖြစ်သူတသင်ဟင်းတန်ကိုဈေးပေါ်ပေါ်ပြချထားပေးလိုက်ပြီးတော့မှသိမ်းပေါင်းတသိန်းကျော်အမြတ်အစွန်ရရှိသွားခဲ့တယ်တဲ့နော်သူတို့အချင်းချင်းဒါကြည့်လားတိုင်းပြည်အုပ်ချုပ်တိုင်းပြည်ညာအုပ်ချုပ်မလားလို့သူတို့အချင်းချင်းပဲအရင်ဆုံးပြဿနာကြီးတက်ပြီးတော့မှဖောင်းတိုင်းနေချနေကြတာဟိုးလက်ဆက်တတ်တော့ဘိုးချုပ်ကြီးလှထေးဝင်းရဲ့တမီးဖြစ်သူမတ်83ညမွန်ကအင်းညမွန်တို့ကမီကာစူပါပါဝါကုမ္ပဏီအမည်ဖြင့်တလားတမရကန်းကြီးစီမံကိန်းမှာမြေများလျှောက်ထားခြင်းဖြစ်ပါတယ်။အဲ့ဒီမြေလျှောက်ထားမှုကိုလှထုံဝင်းရဲ့တပည့်ကလက်ရှိရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းလာစုကစနေမာလ28ရက်နေ့မှာတိမ်ပေါင်း11,000ပြည့်မြေကွက်များခြာနာပေးခဲ့တဲ့ဆိုတဲ့အကြောင်းမြေကွက်ကိုခင်ရအမည်ပေါက်ကတော့တိမ်ပေါင်း3,000ကျော်ပြည့်ပြန်လည်ရောင်းချပြီးတော့မှအမျက်စုံများစွာရရှိသွားခဲ့တယ်လို့ကျွန်တော်တို့ဒါသိရပါတယ်။နော်ဗိုလ်ချုပ်ကြီးဟောင်းလှထုံဝင်းရဲ့တမက်ကတော့ဒုနီယာဗိုလ်မှူးကြီးဟောင်းတန့်စင်ဦးလို့ခေါ်ပြီးတော့မှတန့်စင်ဟင်းလို့လည်းခေါ်ပါတယ်။နေကဘာမြန်မာဆောက်လေလို့လုတ်ပြီးတော့မှစင်မင်းကွန်ထိုနောက်ရမမောက်ပမာကွန်ထိုတွေကိုဗိုလ်ချုပ်ကြီးကိုစားလုံနေသူဖြစ်ပါတယ်ယခုရန်ကုန်ဝင်းကြီးချုပ်နေရာကိုသူမလုတ်ပဲပေါ့နော်သူရဲ့တပည့်ပေါ့နော်လှဆိုးကိုပွဲထုတ်ပြီးတော့မှရန်ကုန်တိုင်းတလားမြို့နယ်လင်းမြေတွေကိုဒါခရင်ဖောက်ဝယ်ယူထားပြီးအမြင့်ဆုံးတိမ်ပေါင်းတသိန်းကျော်ပြည့်ပြန်ရောင်းချခဲ့တယ်လို့စီးဝိုင်းအတိုင်းဝိုင်းနဲ့နှိစက်တဲ့သူတွေကပြောပြပါတယ်ဗိုလ်ချုပ်မှုကြီးဟောင်းထေကွင်းရဲ့တမိဖြစ်သူအိမျက်မုံနဲ့တမတ်တန့်စင်ဟင်းတို့ကိုလည်းနေကဘာမြန်မာဆောက်လို့ရေးမီကာစူပါပါဝါကုမ္ပဏီအပါအဝင်ကုမ္ပဏီများစွာထူထောင်ပြီးတော့မှဆောက်လို့ရေးကုတန်းရောင်းဝယ်ရေးပို့ကုန်သွင်းကုန်လုပ်ငန်းများလုပ်ကင်နေတယ်လို့သိရတဲ့အပြင်လှထေးဝေးမိသားစုဟာရန်ကုန်မြို့0မိုင်မှာပေါ့နော်အကောင့်နဲ့ပေါ်လဲရှိတဲ့ Green City Share များစွာပိုင်ဆိုင်ထားပြီးတော့မှ 1B စီဆိုင်လုပ်ငန်းတွေကိုလည်းလုပ်ကင်လဲလဲရှိတဲ့ဆိုတဲ့အကြောင်းရခိုင် NND အစိုးရလက်ထက်ဦးဖြိုးမင်းသိန်းရန်ကုန်ဝန်ကြီးချုပ်နဲ့ပူးပေါင်းပြီးတော့မှ 1B ကုမ္ပဏီကစီဆိုင်လုပ်ငန်းအတွက်မြေကွက်တွေကိုအလကားညီပါရောက်ခဲ့တယ်ဆိုတဲ့အကြောင်းသိရပါတယ်တန့်စင်ဟင်းဟာဆိုလို့ရှိရင်တော့ share ပါဝင်နေတဲ့ 1BC ဆိုင်အစိုးရမြေွက်တွေကိုအလကားရွတ်ယူပြီးတော့မှစီဆိုင်လုပ်ငန်းလုပ်ကနေခြင်းဖြစ်တဲ့ဆိုတဲ့အကြောင်းယခုဒီအကြမ်းမစစ်ကောင်စီနဲ့အစဉ်ပြေစဉ်ရတန့်စင်ဟင်းကတော်လိုင်းရင်းကိုထောက်ပံ့နေတဲ့လုပ်ငန်းများကိုဖော်ထုတ်ပြီးတော့မှစစ်ကောင်စီသတင်းပေးလျက်ရှိတဲ့ဆိုတဲ့အကြောင်းကျွန်တော်ပြောတယ်မလားသူတို့အချင်းချင်းနော်စက်ခွက်လူဖို့အတွက်သူတို့အချင်းချင်းကြားရတဲ့မှာတပည့်စပိုက်တွေထားပြီးတော့မှစက်ခွက်အချင်းချင်းအဲ့ဒီတပည့်တွေကပြန်တိုင်နဲ့သူတို့အချင်းချင်းတွေကကြိုက်ကြပြီးတော့မှဒါခွေးစက်ခွက်လူကြတာဖြစ်ပါတယ်နော်ခွေးတော်မှာရိုးရိုးခွေးမဟုတ်ခွေးယူခွေးပြန်နေเนาะခ
亏亏别人说他们家境地多没，你他不要别了，喏，亏高你说没得了，亏高你盖的说没得了，哎喽，亏有的盖家了说，俺们这家境地多嘛，俺这不，俺年年买单了，亏有的盖了比收入钱，哎高你，哎轻轻盖了比收入，哎高你们家境地多嘛，俺年年买单，亏有的亏高你盖人披露呀的，亏有的盖人披露没有，大户亏有的盖家了。喏，亏有的干嘛面，两毛面，亏有的该加的不会吧？喏，哦，拉铁工业他妈当然我啊，十个多，不是都是你嘛，皮不要嘛？拉铁工业将来一把的，六到九十两行来皮皮，拉铁工业是你妈妈为啊，那些渣没牛呢？白娘、雪娘、白娘，木棉、木渣、哎呀，阿妈地的嘛，大白棉呢？你听你说一讲，那些嘛 ，MEC 密码 CY Corporation， 我给他独家不母鸡，不就鸡，牛所谓他妈皮都掉到水面。奥内森尼丹纽索，大批都丹纽索 M A I 零一木 ，M A I 零一木，那不然嘛？新纽索罗干嘞？但那咱们那干起嘛？米管面上小差不了，原来杨家军批的时候叫登邦登基，面上面系列收的叫对西亚话嘞。啊，咱们是讲是苗人啊，我你就拉收过，那当然那现在过年，现在为了冬在店里拿别个比较嘛，拿别个木不嘛，什么讲破表他嘞？叫那不得比，十多年里嘛破表他话嘞。所以也没说提开是呗，哎，白龙江我们是没老实钱嘛，不的。但是大家啦对嘛，刚从楼上给他有洗的路，出过来，叫我明明叫那桌票给我来收嘛，咱们是搞是没有人啊，现在外那十多万人嘛，不收开吧的，没有来耶，你就得办理的收银呢，就得办理的包，把收押的、南安那里、巴菲路、康城的，晓得不了吧？没有天天十块六啊了嘞 ？No no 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 no， 没有，咱们是搞是就得联系的。阿西亚嘛嘞，伢系的阿西亚嘞，没有垃圾女的是吧？噶，没有就没上嘛，走路拉拉，看哪看哪，是呐。而没有来嘛，我就是啥的，伢系吧。阿妈那边边的，第一家嘛是江西，你妈那边我看伢路那么冷淡的，你妈那边百度嘛，百度嘛看伢路过就没百度，百度嘛嘞看伢路过，可能没上过，上次伢讲嘞没去过，看伢路，小你的人懒的。他们家都小的在哪里？你妈那个我二舅奶奶以前嘞，他们家都阿家妈是搞什么没洗吧？喏，没洗不？我老嘞没米吧？年嘞没米吧？喏，然后他们家都个地都属于个棚干进来，线路没吧？喏，然后他们家都阿家妈是搞这里的，小皮开开嘞，给啥的阿龙的，年没米的，年没米在在哪里去摆？然后他们家都阿家妈是搞这里的，地带没，单板牛嘛去摆。喏，像我是讲呢，跟人朋友嘛，咱们是讲的是讲林烟丹的，烟丹的是看咩？别看蛮快，大概看下来看嘛。咱们是讲是不讲？第十大里边呢，十些乌头们呢得收买的。像我当年欧格拉大庙呢嘛，是讲毛鱼啊，跟鲁迅嘛比庙内的，跟人比呢，但咱们得臭庙内呢，喏，毛比呢再臭庙的嘛。咱们是讲的是讲呢烟丹的，但是看呢蛮快看，大概看下比。咱们是讲的是当十些乌头们呢得收买的，陆地大搞过一台。看你家牛逼啊！我的姑娘，咱们是讲的是那个在三年内，元宝农特别是叫几代生产项目都被你来奥秘嘛的。第一，咱们是讲是苗来乌烧呢，是讲是呢不打结，实实这么表演。第二，接下 B I M S D E C 不会问那个伢也担忧你嘛？印尼方面嘛，不会个一分比啥比不来吧的姑娘 ？K I E。咱们现在超马是讲是怎样的？在国里批发的路，来啥个青年，比得人人积极，丢那个东西，加油，包国的路，就能够第二的。啊，毕竟的公司啊，罗，我上不了嘛，不是是讲是当年伢子被的个，是来是红搞不了嘛，后面那些的路起码变嘛，第一，咱们是讲是当年要帮侬都被是讲来的，是来是后面后面那些的嘛的。超买叫办酒呀嘛，咱们是讲是幺八五年是流行了，特别给了比如多五年，有名珠宝贵些，还有嘛，名比都把你得了我，咱们是讲是呀，没有偏西的路，就那路低呀吧的。这外面嘛是你到了农业里干了，咱们是按那些三级的，伢子被过十来比了嘛，比了八的，看呀，门店里嘛是你的，等下他妈干销售里干的，伢子被过十来比了嘛，比了也是的喽。啊，咱们是讲是也，其实六十八斤的，没得卡拉呀，那呀可能是累，对嘛，温度啊吧的。มาดูวิดีโอเจ้ากับปู่ยินดานุ CDF มินดากับโยบาริกเนี่ยยิ่งมาเป็นจุยามาจะมาเสียอาณาเชนเสด็จชิดาสนาพยามุตไปเดียวเอาเงินตัวยังกงมีอุดกงอัตกาลีจ้าวเชนมาดีสควีตอลันลุติเนี่ยมินดูมาไม่ใช่คลาอีสานานิกูปอดเองเชื่อสบิสนาพยากรบาริยารอดีดามาเลยจะมาเสียอาณาเชนสังจีเย็นอาเซียนกุบจเลริกูคำกวดเดสเรจาวจโนสนาพยามุตไปเดียวเอาเงินเกี่ยวบาริ
ကံပလူမကြီးကုန်းရွာသားကိုမောင်ညွန့်နဲ့ကိုဟိန်းတို့ကိုဖြိုးဟိန်းတို့ကိုပြည်စော်ဒီအဖွဲ့ဝင်တွေကခေါင်းဖြတ်တယ်လို့မိရှုတက်ပြီးတော့မှထွက်ပြေးသွားတယ်ထွက်ပြေးသွားတယ်လူမျိုးလည်းသူမဥကလည်းလူမဆဆွာရိုင်းနဲ့စနစ်ဆက်ချင်းခံရပါတယ်၆မှာဦးတန်းနိုင်နဲ့နောက်ပြီးတော့မှဦးစိန်ချုံတို့ကျန်းဖုန်းနဲ့ပြည်စော်ဒီညာတက်ဖြတ်ချင်းခံရတယ်လို့သိရပါတယ်အာဆီယံကုလသမဂ္ဂကိုမလေး
ti so mare nya ting ga na si a pa win sit ga a cha ma sit kaun si ne patat de 80 jaw yin ne min tat pat ko tat la ba de min tat ma du bi lan ko khita pait tha chaung si ya min tat ga thauk pyan lai ba de khnya a khu chain ma a long chan lo အခုတတင်းတကုတ်ရှိပါတော့လောက်ကောင်မှခင်ခင်ကြီးနဲ့ပတ်သက်ပြီးတော့မှတတင်းကိုကျွန်တော်တို့ဆက်လိုက်ပြီးတော့မှစပီယာလုပ်ပေးပါမယ်ခင်ဗျာစီရန်ဆရာဝန်တွေကိုစစ်ကောင်စီအလို့ကြဖိနှိပ်မှုတွေမလုပ်ဖို့ဒေါက်တာခင်ခင်ကြီးကိုတဲ့မဟုတ်ပြီးတွန်လိုင်းအင်အားစုတွေကတတိပေးလိုက်ပါတယ်နော်ဒေါက်တာခင်ခင်ကြီးကကျွန်တော်တို့ဒလန်ဆိုတာကျွန်တော်အစိုးရတဲ့အသိရတယ်ဒီအာဏာမသိမ်းခင်ကတည်းကကျွန်တော်သိတယ်ဒီခင်ခင်ကြီးကဒလန်ပါဒလန်ဆိုတာကိုကျွန်တော်တို့ပြောခဲ့ပါတယ်ဒါပေမဲ့အဲ့တုန်းကပြောခွင့်ရမရပေါ့နော်ကျွန်တော်တို့ကြိုပြောခဲ့တယ်ဒီခင်ခင်ကြီးကဒလန်နော်ဒလန်နော်ไฟနေပြီเนาะโควิดကိစ္စရေกว่า तू อ่ะไฟနေน่ะเนาะดลันเนาะဆိုတော့အတုံးอ่ะဟိုဘလူဘလူမပြောလို့မရအောင်ပေါ့เนาะပြည်သူလူထုပြောလို့မရအောင်အချိန်အခါတွေကပြီးခဲ့ရတာပေါ့အခုတော့ဒီအကြမ်းမဲ့စစ်ကောင်စီခင်ငင်ကြီးဒီခင်ငင်ကြီးอ่ะဆိုလို့ရှင်တော့စီဒီယန်ဆရာဝန်တွေကိုစစ်ကောင်စီအလို့ကြဖိနှိပ်မှုတွေမလုပ်ဖို့အတွက်ဒေါက်တာခင်ငင်ကြီးကိုမော်ဘီတော်လိုင်းအင်အားစုတွေကနေပြီးတော့မှဒါတတိပေးလိုက်ပါတယ်လူထုအင်အားပြည့်စုံမှုစီဒီယန်ပါဝင်တဲ့ဆရာဝန်တွေအကြမ်းမဲ့ဝန်ထမ်းတွေကိုပြိနှိပ်ဖန်စီဖို့ကျူပန်းပြစ်စင်နေတာတွေမရက်တတ်ဘူးဆိုလို့ရှိရင်တော့အတက်အိုးအိမ်တွေကိုအာမမခံဘူးလို့မော်ဘီအင်အားစုတွေကတခင်ခင်ကြီးကိုဒီကျွန်တော်တို့ဘယ်လိုပြောမလဲသတိပေးလိုက်ပါတယ်ခင်ဗျာခင်ခင်ကြီးကအကြမ်းမဲ့စစ်တပ်အာဏာသိမ်းပြီးတဲ့နောက်စီဒီအမ်မပါဝင်ပါဘူးเนาะဒီတရားမဝင်အကြမ်းမဲ့စစ်ကောင်စီရဲ့အလို့ကြကျမ်းမိုင်ဝန်ကြီးဌာနမှာဆက်လက်လုပ်ကနေပြီးပြီးခဲ့တဲ့ရက်ပိုင်းကစီဒီအမ်ကျမ်းမိုင်ဝန်ထမ်းတွေကိုဖန်စီဖို့ဖိနှိပ်ဖို့တင်းတင်းကြပ်ကြပ်စစ်ဆီးကင်တွင်နေရဆိုတဲ့သတင်းတွေလည်းထွက်ပေါ်လာပါတယ်ဒီအဆင့်တမ်းရှိတဲ့ဒေါက်တာခင်ခင်ကြီးဟာနော်ပြုလုပ်နေတဲ့ကိစ္စတွေဖြစ်ပါတယ်။ဒါကြောင့်နောင်တော်ခင်ခင်ကြီးဆိုတဲ့လူစိတ်မရှိတဲ့ဆရာဝန်မအနေနဲ့မိမိလောက်ရတဲ့အတွက်အကျိုးထုတ်ပြန်မှုကိုထပ်တူခံစားရစီမယ်လို့မော်ဘီတွန်လိုင်းအင်အားစုတွေကသတိပေးဖို့ပြထားပါတယ်။မော်ဘီတွန်လိုင်းအင်အားစုတွေကရန်ကုန်ပြည်သူ့ကာကွယ်ရေးတပ်ဗဟန်းနဲ့အတူအခြားမာမိတ်အဖွဲ့တွေနဲ့ပူးပေါင်းပြီးရန်ကုန်မြို့တွင်းစစ်အာဏာရှင်စနစ်စန့်ကျင်ရေးစစ်ကောင်စီရန်ရဲတိုက်ခတ်မှုတွေပအဝင်လှုပ်ဆောင်နေတဲ့တွန်လိုင်းအင်အားစုတစုဖြစ်ပါတယ်ခင်ဗျာ။မြကြီးနာမြို့နယ်မှာရှိနေတဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ဂိတ်ကို40မမဘုံတိဖြစ်ထုနိုင်တယ်လို့မြို့လာမှာလည်းစစ်ကောင်စီတပ်တွေကိုမိုင်းဆွဲတိုက်ခတ်ပြီးစားလင်းချင်းနဲ့မင်းကင်မှာလည်းစစ်ကောင်စီတပ်ကိုမိုင်းဆွဲတိုက်ခတ်စုစုပေါင်းအကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်သား12ဦးလောက်သေဆုံးတယ်လို့ကျွန်တော်တို့ဒါသိရပါတယ်။ဖခင်ဒေတာမှာစင်အာနာရှင်စံကြီးကြီးတဲ့ဆန္ဒပြတပိတ်တွေဆက်လက်ပြီးတော့မှအောင်မြင်ခဲ့တယ်လို့ကျွန်တော်တို့ဒီစင်အာနာရှင်ချင်းမွေး409ရက်မြောက်ကလေးမျိုးပင်မတပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေလည်းယနေ့မှအရှင်ဟုံမြင့်အောင်မြင်ခဲ့ပါတယ်။စစ်ကောင်စီတပ်အရာရှိအရာတို့အဆင့်အဆောင်အယောင်တွေပါတဲ့ PDF ဖဏ္ဍချက်သိန်း320ကျော်နဲ့လီလံအောင်မြင်သွားတယ်လို့သိရပါတယ်ခင်ဗျာအကြမ်းမဲ့စစ်ကောင်စီစစ်တပ်ထုတ်ကုန်မရောမှုတွေအခြားကုန်ပစ္စည်းတွေကိုလည်းအမြတ်30ရာဂိုင်းနှုန်းတာယူဖို့သတိပေးလိုက်ပါတယ်ရမပင်စေထန်းတော်ကြီးရောင်မှာရှိပြည်သူ့ဘာနေအိမ်ရှင်းလုံးကိုအကြမ်းမဲ့စစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးပြီးတော့ပြည်သူ့ဘာပစ္စည်းတွေကိုလည်းခိုးလူရက်တယ်ဆိုရက်ရုတ်တန့်လူမှုကွန်ရက်ပေါ်မှာပေါ်လာပါလိမ့်ခင်ဗျာ ASEAN Standard for Democracy Not for Data ကောင်းစေဖြစ်ပေါ်เนาะနှင်းစီရောက်အမျိုးသမီးလူလူကလှုပ်ရှားမှုတွေအောင်မြင်ခဲ့ပါတယ်ခင်ဗျာမြင်းကျန်စင်ကြောင်းကြည့်ရမှာကိုစန်းကိုနိုင်နဲ့ဂန်ကောမြောက်ခင်းရန်ဂျွာတောင်ဥပရွှေတို့ကိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကဖမ်းဆီးပြီးနှိပ်စက်တပ်ဖြတ်တယ်ဆိုတဲ့သတင်းတွေလည်းဒါတက်လာပါတယ်ခင်ဗျာမလန29ရက်နေ့အချမစစ်ကောင်စီစစ်တပ်နေစစ်တပ်နေဒီမှာရဲစခန်းများအလင်းငိုင်တိုက်ခိုက်ခံရနိုင်ပွဲရှိကြောင်းသတိရှိကြမှုတဲ့စစ်ကောင်စီကကြောက်ကြောက်ယွန့်ယွန့်နဲ့ပေါ့နော်ဒါညွန့်ကြားစာတွေကိုအရေးပေါ်ထုတ်ပြန်ထားတယ်လို့လည်းသိရပါပါတယ်ခင်ဗျာတကောင်းမှမိုင်းဆွဲခံရပြီးတေဆုံသွားတဲ့သူတွေကတော့စစ်စစ်တက်ကတို့အပတ်စစ်15ကျောင်းစင်းဘူကြီးဝင်းတွင်ဆိုဖြစ်တယ်လို့သိရပါတယ်ခင်ဗျာအခုကျွန်တော်ပြောသွားတဲ့အရာတွေအားတော့မြန်မာတနိုင်ငံလုံးနဲ့ပတ်သက်ပြီးတော့မှတင်းင်းလေးတွေစပီအောက်ပြောပေးသွားတာဖြစ်ပါတယ်နော်အဲ့တော့အားလုံးပဲမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှတင်းင်းလေးစပီအောက်ကိုပြောပေးသွားရတယ်နောက်ပြီးတော့မှကျွန်တော်ဒီရှေ့ဘက်ပိုင်းမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့အခြေအနေတွေကိုကွန်းကွန်းကွက်ကွက်နဲ့ကျွန်တော်တို့မြင်ဖို့အတွက်နဲ့နော်ကျွန်တော်တို့အရက်သူအရက်သားတွေအားစာအားလုံးနားလည်လို့ရတဲ့ဟန်ပန်နေအမှုရာတွေအားလုံးကိုကျွန်တော်ထုတ်သုံးပေးသွားပါတယ်နော်အဲ့တော့ကျွန်တော်ပြောတဲ့အရာတွေအားလုံးကအရက်သူအရက်သားတွေအားစာ
lin lin mian mian ne lwe ku nai mae sakalon ni a myai tou mi pyo pe twa ba de no a ra so lo chin chan lo myama nai ngai ye a chin ni de ko chan lo ayat tu ayat ta ri ya sa lin lin mian mian le ri ne chan lo ti ya da ba no na ta chu do a ya ri ko chan lo ga hai ne han ne pyo mae so lo chin ayat tu ayat ta ri ya na le ya ne ne khat de a lo a lo myo ha ha pa pa kle ri ne chan lo tru ye ayat the ma pyo de poun san dai ayat the ma be ti de ma la chan lo ti yaung ne ti yaung tu ne tu tui de ka ma ye ye mo mo chan lo pyo de poun san a dai ni စိတ်ရှိလက်ရှိပေါ့နော်စိတ်ပါလက်ပါနဲ့ကျွန်တော်တို့ပြောတဲ့ပုံစံတိုင်းနေအစပိုင်းမှာအကုန်ပြောသွားတာဖြစ်ပါတယ်အဲဒါကြောင့်အားလုံးကလည်းလင်းလင်းမြတ်မြတ်နဲ့နားလည်တဲ့သဘောပေါက်ပြီးတော့မှကွင်းကွင်းကွက်ကွက်နဲ့မြမနိုင်ငံရေးအခြေအနေတွေကိုသိသွားတာပေါ့နော်တိကျွမ်းသွားတာပေါ့တိကျွမ်းသွားတော့အော်ဒီကိစ္စဒါလေးတွေပါလားဒီကွက်လေးတွေဒီလိုလေးတွေရှိပါလားဆိုတဲ့အရာတွေကိုကြောက်ကြည့်သူလူတွေကလင်းလင်းမြတ်မြတ်နားလည်သွားနေမှာအားဆိုလို့ရှိရင်တော့စခွက်လူနေတဲ့ကောင်းတွေကိုကျွန်တော်တို့ပြည်သူလူတွေကဒါမျိုးပဲလောက်တော့မှာပါအဲမြို့တော်ဝင်ဘယ်ကောင်းမဲ့ဖန်ခံဖန်ခံကျွန်တော်တို့ဒါမျိုးပဲလုပ်တော့မှာတို့ပြည်သူနဲ့မဆိုင်အောင်ဒါတို့ကသူစခွက်တွေလှူပြီးတို့ကနဲ့သူတို့ဘာတို့ဝေစုတွေခွဲတို့ကနဲ့သူချားနေကြတာတနိုင်ငံလုံးကိစ္စနော်တစ်ကမ္ဘာလုံးနဲ့ဆိုင်တယ်နော်ဖီအားတွေလည်းဝင်လာပြီနော်အဲအကြောင်းတို့တွေအချင်းချင်းကလက်တို့အကျွေးပေးရတော့မလို့ကွအကျွေးပေးစရာပတ်စံနေမရှိတော့တို့အချင်းချင်းကြားရတဲ့မှာချစ်တီးလိုပဲလိုက်ပြီးတော့မှနင်းဝုန်းဝုန်းဝုန်းနဲ့အကျွေးလိုက်တောင်းပြီအဲ့တော့အကျွေးတောင်းပွဲသူတို့အချင်းချင်းတောင်းတာပါနော်သူတို့အချင်းချင်းတောင်းပြီးသူတို့အချင်းချင်းခြားကြတာသူတို့အချင်းချင်းဖိုက်ကြတာနော်ပြီးလို့ရှိရင်အဆက်ပြေပေါ့နိုင်ငံတော်တဲ့ခေါင်းစဉ်လေးတက်ပြီးခြားကြတာနူးနူးနူး sorry ငါတို့ပြည်သူလူထုကငါတို့ပြည်သူတို့ပြည်သူလူထုက Federal Democracy နိုင်ငံတော်အသစ်ကိုသွားတာကျွန်တော်တို့ပြည်သူလူထုကဗာလဲ Federal Democracy နိုင်ငံတော်အသစ်ကိုသွားတာအစ်စီပဲအကျွေးလည်းမရှိဘာလည်းမရှိအစ်စီပဲနော်တခါကြရင်ကျွန်တော်ပြည်သူလူဘာမှမရှိတဲ့ဘဝကနေတက်လာတာတန်လိုက်တာနော်ပြည်သူလူအကျွေးရှိတာဒီကမရှိဘူးအစ်စီပဲအဲ့ဒါဒီလိုပဲအဲ့တော့အကျွေးရှိလားဆိုတာမရှိဘူးအားလုံးကပျော့ပျော့ရွှင်ရွှင်နဲ့ပေါ့ပေါ့ပပါလေးနဲ့ကျွန်တော်ကတခါကြလို့ရှိရင်ဘာမှမရှိတဲ့ဘဝ block စိတ်ချမ်းသာစရာကောင်းတယ်နော်ကြည်နူးရဲ့နော်အဲ့လိုရှိတဲ့ကောင်းတွေကြီးပဲစက်ခွက်တွေလူနေကြတာခွက်ဆောင်တွေအုပ်ကြတာနော်ဒီလိုရှိရင်တို့လူကြီးတွေအားကြောင့်ပြောတာပေါ့လာတော့မယ်လို့ဟိုတည်းကဟိုတရကအမျိုးသမီးတွေအမျိုးသမီးတွေကဒီအာနာရှင်အမျိုးသမီးတယောက်ပါတယ်လေနော်သူတို့တွေကိုယ်တိုင်ကအွန်လိုင်းပေါ်မှာဟိုဘယ်လိုပြောမလဲပြဿနာတွေထားလို့မပြီးဆိုတော့အဲ့တော့ဩဒါအမျိုးသမီးပွဲပါအခုကျတော့အမျိုးသားပွဲအမျိုးသားပွဲမှာဒီအကြမ်းဆက်ကောင်စီမင်းအောင်လိုင်းလုံးနဲ့ခင်ရှူလုံးနဲ့နဗန်းတက်ကြတဲ့ပွဲကြီးခြားကြတာသူတို့ကတော့အွန်လိုင်းမှာလိုက်လွင့်ပြီးတော့မဆဲကြအောင်အပြင်မှာသွားပြီးချိတ်ပေးကြတာပေးလိုက်ဒီကောင်းကြီးလားဒီခွင်ရွှေကြီးလားဒီခွင်ကြီးကဒီလိုပြောတာလားငါမင်းအောင်လိုက်ဆိုတာလဲအာနာရလာပြီငါအာနာရလာပြီငါဒီတမရယာဓုအတုကြီးနဲ့ဒီခွင်ရွှေကြီးငါတရားဆွဲပြမယ်ငါအိမ်ဆောင်အစိုးရယာဓုအတုကြီးနဲ့အမ်ဒီခွင်ရွှေကြီးငါအင်းစိန်ထောင်နဲ့ပို့ပြမယ်ငါအခုယူထားတဲ့ယာဓုအတုကြီးနဲ့နော်ဘယ်ပြည်သူမှမထောက်ခံရတဲ့ယာဓုအတုကြီးနဲ့ငါချက်ဘူးမြောင်းလိုက်ဒီကောင်တွေကိုအင်းစိန်ထောင်နဲ့ပို့ပြမယ်ငါယူထားတဲ့ယာဓုအတုဂျင်းနေနဲ့အတုတခါတဲ့ဒီကောင်တွေကိုငါဒီထောင်ထဲထည့်ပြမယ်ဟိုကောင်တွေကလည်းလေဟမ်ဒီကောင်တွေကမြောင်းလိုက်ဆိုတော့အာနာကိုခိုးအတင်းအဓမ္မခိုးဥထားသူတို့အချင်းတည်ရဲ့လားမြောင်းလိုက်ဒီဘာအီချင်းမှမရှိဘဲနဲ့လက်နဲ့အာကုတ်ပြီးအာနာကောက်တင်ထားတယ်ဆိုတော့တည်တဲ့အတွက်ကြောင့်သူတို့အချင်းကြီးကမလေးစားဘူးလေငပြူကပဲပြေးတယ်ပဲရှိသေးတယ်စကူမဆိုင်တာဆောက်ကူဆိုင်လာတယ်အဲ့လိုပြောပြီးတော့အာစီကအခင်ရှူတော့အင်းစိန်ထောင်ရောက်သွားတာငါတန်းရှူလို့ဒီတိုင်းပဲတမဂူးဆိုင်ဘူးဒီမင်းအောင်လံဂူးဆိုင်ဘူးသူတို့အချင်းချင်းတည်တယ်လေသူတို့အချင်းချင်းအာနေချက်တွေကိုသူတို့အချင်းချင်းတည်တယ်မင်းအောင်လံတရားဝင်လားမဝင်လားသူတို့ရှေ့မှတည်တယ်ဇီကဘာခင်ရှူတည်တယ်မင်းအောင်လံတရားဝင်တယ်မဝင်ဆိုတော့သူတို့အချင်းချင်းတည်တာ sorry သူတို့အချင်းချင်းတည်တာဒီကောင်လားမလောက်လေးမလောက်စားသမရကလည်းဂျင်းသမရတက်လို့အိမ်ဆောက်ဆိုးကလည်းဂျင်းအိမ်ဆောက်အဆိုးရဟမ်ဘသူကခန့်လို့လဲအဲ့လိုမျိုးကောင်ဆောက်ပြီးတော့ငါတို့ရဲ့ဟွာတွေလာချိတ်ပေးတယ်ကြီးပဲရမယ်ကွာဆိုတော့အော်ပြီးတော့အင်းစိန်အောင်နဲ့ရောက်လာအာသူအချင်းချင်းမှအဲ့ဒီအတိုင်းဖြစ် No no sorry ဒီတိုင်းပဲသူတို့အချင်းချင်းကြားမှာသူတို့အချင်းချင်းရဲ့အာနိုင်ချက်တွေအာသာချက်တွေသူတို့အချင်းချင်းအတိဆိုနော်အဲကြောင့်ဘာလို့မလဲပြည်သူလူထုကအစ်စီပဲ
သူတို့ချင်းချင်းလူကြလေသူတို့ချင်းချင်းဖဲကြလေသူတို့ချင်းကြိုင်ကြတာလေကဲတော်ပြီလိုက်ကတလောက်ပဲเนาะအားလုံးကျေးဇူးတင်ပါတယ်ရေဟပ်ပြန်เนาะအဲ့တော့ရေဟပ်ပြန်ပြီးရဲ့အဲ့တော့မနက်ခင်းမှာဇော်မဲလုံးကသတင်းစာရှင်းလင်းပွဲမှာဘာမှမပြောခဲ့အများကြီးပြောထားပေးပြီးပါတယ်ဒီမှာเนาะအားလုံးသဘောပေါက်ကြပါတယ်ကျေးဇူးတင်ပါတယ်မြန်မာနိုင်ငံမှာအခုဖြစ်ပြနေတဲ့ကိစ္စသိတယ်เนาะโอเคကျေးဇူးတင်ပါတယ်အရေးတော်ပုံဆက်ရွေးအောင်ရမယ်အရေးတော်ပုံဆက်ရွေးအောင်ရမယ်ဟာ 2.1K တဲ့ကျွန်တော်ဆင်းတော့မှာလေမှာ 2.1K ပြန်ဖြစ်လာပြန်ပြီဆင်းတော့မှာမတက်လာနေတော့เนาะအားလုံးဟာ 2.1K ပြန်ဖြစ်လာပြန်ပြီနောက်ဘယ်လိုဖြစ်လဲဘိုင်ဘိုင်ကြားမှာပါစေအားလုံးလူရင်းဆန္ဒပြေဝကြပါစေ